Tara Piadi, Gambet and Mui, Yunaro Semeti Rachel, Tara Pia, Namarago, shoes or Chimamare. General Apas, Nila Martin Jani chapter de Nawari Midara, the Machansa, Tenchachingu, Tigrima, General de Pampiale, Asapi William Chipar. Tignima General, Shimagu Krivenja Kanji Sate. A buying a Tikani, Sate Drima Pare, a Chipialio General Tutua, Lila Thoma Pipar. Tigninya ma Lila Menukato Council Garo. Jerusalem you do Amwe can win out though a second June, so we know Council Tatabare, Council of Duty at Jimmy Piopia Chambare. Jerusalem you do Amwe can win out though a second June, Maku Sate, a buying a Tikani, Sate Dringo, General Tutua Lila Mapipar. She was what dignity lame, Nukato, Miagu, along to the Jana Sebuya, she was what Chano Pacha, Bichamare, a Dugua Jana Javasu. Shimagu Krivenjan Kanji Sate, a buying a Tima Sate. Jerusalem Yuni and knee, Tanlin down chi in night. Bepagi you are knee, with the you are do, Yaujato a car. The bear on Nayau to go, Siludomu. The notion I see those you are do. Twaja, two you are do yowling, a bed to Mia Masibudo, Niegli Chinanle Shidigo, Tendo di Chachin Twilemi, Niejugu Pivi, Sangeja. Turbaga, a bed of Ido to the Nihu, Tendo asked Suling, the King Lushidi who, Yan Diojalo. To do Biolin, to do the Chachin, Billy me who, Mata Domui. The Barrow di Dway, land night the Gabiama Chichado, Niegli go tribili, Niejugu, Chijai. Toaka Jani do to Churuga, a beja Niejugu, Pitanihu, Sulin. Yeshu Matamuti a die, the Barrow di, Pian Pio Pima, to the Rodi, a quaint Bejai. Yeshu Tanodu, Niegli go Sangavi, Mimido Uweku, Niejo Boma. Tinja billing, Goro di Sidomui. Lumiaro di Mimido Oweko land night Kinja e, Choro di thick kind the Kemiago, Kogi land night Kinja e. She now like the Wado Duruga, Hoshana Pisidri, Tarapia Aquini, Juala Romudo to the Mingla Shisidri. Tarapia Aquini, Yakut Diludo, Naruba e Dawe Nangando di Mingla Shisidri. Gang Bowe, Hoshana Pisidri who Chui Georgia. Yeshu the Jerusalem Mudu Lagan, Bayman Dodo Lagan Winwick. Ayaya Rugu, Chishu Domubiling, Mocho Doja, the Jake Napado to Ronetegua, Pitani Yuadu, Twetjua, Domui. Pitani Yuadu, Twetjua, Domui. Patara Nuquatoha, Kiss a set. Piashin, County Villa, and Dr. Asagana Pietrechao, Jana and Nuquato Apie, Atata Didi Boma, Piashin, at the Fampiale, County Pivasido, Nuquato Canasito, and Javasu. Jesus Shempa, Korago, Jesu Dine, Jesus Bango Chimamare. Dear BD, Shemidi Nukabato, Tatamulungan Mataro, County Pibama Koropiaha, Cosang Lagevare, Pusang Lagevare. Digni, Yajanchi Naimale. Nukato Lila Chin Api Taro di Korago to Duka Kuku Pipare. Apa Nukato Api Sakapioba, Tontemba, Disosane County Mingla Pisiva. And now she sita Pisita de Yamatamiago, Yishu Pia in the Tonamanai, Sita Le Peshavare. Then Rematari and Nukato Lila Machinago Saka and Nanekama. Pial can do the Jesu Chimaja Winkale, she shoot Pia in the Tonamanai Chimola Chinago Little Night, Saka and Nambare, apart Tarabesato Piashin. Amen. Piano King Chizuro Apie Tignis Wing General Shimagu Krivenjan, which no Lila Naze a Lise Gokumia Counsingo, General Yashi Labi Pipa. Dinimajano Sosa Council Tatare a time Jerusalem New Do Amwe can win out door a second June. Dear Pipiha Korean Dine Maro, a low collie Kotashi Lesuin. Triumphant entry look over it. Triumphant entry. Now, Critawa, Negli will see Bidoma
ရှင်ပြန်တစ်ပါးအဖြစ်အောင်ပွဲခံပြီးဝင်ရောက်လာတဲ့အရာဖြစ်ပါတယ်ဒီနေ့လေ့လာမယ့်နှုတ်ကပတ်တော်ကျွန်တော်ဘေးကောင်းစဉ်လေး၃ခုနဲ့ကျွန်တော်ဝင်ခဖို့ရန်ပြင်ဆင်ထားပါတယ်နံပါတ်1ခေါင်းစဉ်ကိုတော့ပြင်ဆင်ခြင်းမာကု7 1ကနေ6နံပါတ်2ခေါင်းစဉ်ကိုတော့ဝင်ရောက်ခြင်းအဲ့ဒါကိုတော့ကျွန်တော်မာကု7 7ကိုကျွန်တော်အခြေပြုထားပါတယ်ပြီးရင်တော့နံပါတ်3အနေနဲ့ကြိုးစိုးခံရခြင်းဆိုပြီးတော့မာကု7အပိုက်ငယ်9ကနေ10ကိုကျွန်တော်တို့အတူတကွလေ့လာဖို့ဖြစ်ပါတယ်ကျွန်တော်တို့အရင်နေ့တွေမှာကျွန်တော်အခါအားလို့စွာကျွန်တော်ကျမ်းစာသင်တဲ့အခါမှာပြောသွားတဲ့အရာလေးရှိပါတယ်ခရစ်တော်ကောင်းကင်ဘုံစည်းစိမ်ကိုစွန့်ပြီးတော့မှဗက်လင်မြို့မှာလူစားတိခံတဲ့အချိန်ကနေတန်လွင်တောင်ကနေကောင်းကင်ပေါ်ကိုပြန်တက်ကြွတဲ့အချိန်ထိဒီ Wimbledon Guide to the Bible ဆိုတဲ့စာအုပ်ကိုပြုစုရေးသားတဲ့ဒေါက်တာဝီမင်တန်ကတော့အရှင်ယေရှုရဲ့ခြေလမ်းကြီး82လမ်းဆိုပြီးတော့မှသူရေးသားတဲ့စာအုပ်ထဲမှာသူကဖော်ပြထားတာဖြစ်ပါတယ်ဒီနေ့ကျွန်တော်လေ့လာမယ့်အရာကခရစ်တော်ယေရှုဖခင်ရဲ့ခြေလမ်းတော်တွေထဲမှာ52လမ်းမြောက်ခြေလမ်းဖြစ်ပါတယ်52လမ်းမြောက်ခြေလမ်းဖြစ်ပါတယ်ဆိုတော့ဒီမာကု7စတဲ့အခါမှာယေရုရှလင်မြို့နှင့်အနီးတန်လွင်တောင်ခြေရင်း၌ဗက်ဖာကေရွာနှင့်ဗေသနိရွာသို့ရောက်ကြသောအခါလို့ပြောပါတယ်ကျွန်တော်အားလုံးသိတဲ့အတိုင်းပဲအရှင်ယေရှုရောက်တိုင်းမှာအရှင်ယေရှုစတဲချတဲ့နေရာခရစ်တော်တဲခိုတဲ့နေရာဟာမာရိမာသလာဇရုမောင်သမ3ဦးရှိတဲ့ဗေသနိရွာပဲဖြစ်ပါတယ်ကျွန်တော်ဒီရွာတွေကိုကြည့်တဲ့အခါမှာဒီကျမ်းစာနောက်ခံအရာဆိုပါဖော်ပြလဲဆိုရင်ဗက်ဖေဂါရွာပဲဖြစ်ဖြစ်ဗက်ဖာဂီရွာပဲဖြစ်ဖြစ်ဗေသနိရွာပဲဖြစ်ဖြစ်တန်လွင်တောင်ရဲ့အရှေ့ဘက်ခြမ်းမှာရှိတဲ့ရွာနေရွာဖြစ်တယ်ယေရုရှလင်မြို့နဲ့ဆိုရင်2မိုင်လောက်အကွာအဝေးမှာရှိတယ်ဒီရွာနေရွာကပင်လယ်ရင်းမျက်နှာပြင်အထက်ပေ2600လောက်မှာရှိတဲ့ရွာတွေဖြစ်ပါတယ်ဗက်ဖာဂီဆိုတဲ့အဓိပ္ပာယ်ကတော့တဖန်းပင်အိမ်ယာလို့အဓိပ္ပာယ်ရပြီးဗေသနိကတော့စင်ရဲသားများအိမ်စုဆိုပြီးတော့မှအဓိပ္ပာယ်ရတာဖြစ်ပါတယ်ဒီရွာနှစ်ရွာကယေရုရှလင်မြို့နဲ့မလန်းမကန်းမှာရှိတဲ့ရွာတွေဖြစ်တယ်ကျွန်တော်မာသဤအိမ်ဆိုတဲ့သင်ခန်းစာကို2020တုန်းကကျွန်တော်သင်ကြားတဲ့အခါမှာလည်းကျွန်တော်ပြောခဲ့ဘူးပါတယ်နော်အဲ့ဒီဗေသနိရွာမှာဆိုရင်စင်ရဲသားတွေကိုကြည့်ရှုပြုစုတဲ့ဒီပရဟိတလုပ်ငန်းပုံစံမျိုးတွေရှိတယ်နောက်ယေရိခေါကနေယေရုရှလင်မြို့ကိုလာတဲ့သူတွေကခရီးတစ်ထောက်အနေနဲ့မလုပ်လဲဆိုရင်ဗေသနိရွာမှာနားခိုလေးရှိတယ်နောက်တစ်မျိုးပြောမဆိုရင်ဗေသနိရွာဆိုတာယေရုရှလင်မြို့ရဲ့မြို့ပြရဲ့ဘာခေါ်မလဲစူညံမှုမွန်းကျက်မှုတွေနဲ့လွတ်မြောက်တဲ့ခြေလက်ဒေသလေးဖြစ်တယ်နော်ဒါကြောင့်အရှင်ရှုကယေရုရှလင်မြို့ကိုပဲလာယေရုရှလင်မြို့ကနေပဲပြန်ခရီးတစ်ထောက်နားတဲ့အနေနဲ့ဗေသနိရွာမှာအရှင်ရှုကဝင်ရောက်တဲခိုလေးရှိဆိုကျွန်တော်ဒီနေ့တွေ့ရမှာဖြစ်ပါတယ်ဒီကျမ်းစာမှာဗာပြောဆိုခရစ်တော်ဒီဗေသနိရွာကိုရောက်တယ်ဗေသနိရွာကိုရောက်တဲ့အခါမှာယေရှုခရစ်တော်ဖခင်ကဘာလုပ်လဲဆိုရင်တပည့်တော်2ယောက်ကိုဘာပြောလဲဆိုရင်သင်တို့ရှေ့၌ရှိသောရွာသို့သွားကြဒါဒီရှေ့၌ရှိသောရွာဆိုတာကဗက်ဖာဂေရွာကိုယဉ်ညွှန်းနေတာဖြစ်ပါတယ်ခရစ်တော်ရောက်နေတာကဗေသနိအခုခရစ်တော်တပည့်တော်2ယောက်ကိုသွားခိုင်းနေတာကဗက်ဖာဂေရွာဖြစ်တယ်ဆက်စွာကျွန်တော်ပြောခဲ့တဲ့တဖန်းပင်အိမ်ယာဆိုတဲ့အမည်ရတဲ့ရွာဖြစ်ပါတယ်သွားပြီးတော့မှဘာလို့ဆိုရင်သင်တို့ရှေ့၌ရှိသောရွာသို့သွားမာကု7နှစ်မှာထိုရွာသို့ရောက်လင်အဘယ်သူမျှမစီဘူးသောမြဲကလေးချီနှောင်လဲရှိသည်ကိုသင်တို့သည်ချက်ချင်းတွေ့လိမ့်မည်မြဲကျိုးကိုဖြည့်၍ဆောင်ခဲ့ကြဆိုပြီးအရှင်ရှုကတပည့်တော်2ယောက်ကိုမှားတာဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့နံပါတ်1ခေါင်းစဉ်ပြင်ဆင်ခြင်းခရစ်တော်ဘာအတွက်ပြင်ဆင်တော့မှာလဲအောင်ပွဲခံတဲ့အနေနဲ့ယေရုရှလင်မြို့ကိုဝင်ရောက်ဖို့ရန်အတွက်ရှင်ပြန်တပါးစီးနှင်းဖို့ရန်မြဲလိုအပ်တယ်အဲ့မြဲလိုအပ်တဲ့အတွက်ကြောင့်အရှင်ရှုသည်ဒီခရီးစဉ်မှာယေရုရှလင်မြို့ထဲဝင်ရောက်မဲ့အမှုရာမှာသူမဖြစ်မနေစီးနှင်းလိုက်ပါမယ်မြဲကိုရရှိဖို့ရန်အတွက်တပည့်တော်တွေကိုဗေသနိရွာကနေဗက်ဖာဂေရွာကိုသူကဆေလွတ်တာဖြစ်ပါတယ်နော်အဲ့လိုဆေလွတ်တဲ့အခါမှာခရစ်တော်ပြောတဲ့စကားလေးတွေဒီမှာကျွန်တော်ဒီပြင်ဆင်ခြင်းဆိုတဲ့အောက်မှာဘေးကောင်းစဉ်နံပါတ်ကကြီးအနေနဲ့ကျွန်တော်ဗာဖော်ပြခြင်းလဲဆိုရင်ကျွန်တော်တို့ကိုးကွယ်တဲ့ယေရှုဖခင်ဟာဘလို့ဖခင်မျိုးလဲဆိုရင်ချိုတင်သိမြင်တဲ့ဖခင်ဖြစ်ပါတယ်ဟာလေလုယာတပည့်တော်တွေကဗက်ဖာဂေရွာမှာသွားသေးဘူးနော်ဗေသနိရွာမှာပဲရှိသေးတယ်ဒါပေမဲ့
ဘေသနိရွာ၌ရှိသောခရစ်တော်သည်ဗက်ဖာကေရွာကိုတပည့်တော်တွေရောက်ရင်ကြုံတွေ့ရမယ့်အရာတွေကိုသူကသူ့ရဲ့အနန္တဉာဏ်တော်နဲ့ကျွန်တော်ကျမ်းစာအရဆိုရင်တော့ omniscience နော်ဒီအရာခတ်သိမ်းကိုကြိုတင်သိမြင်နိုင်စွမ်းရှိတဲ့ပုဂ္ဂိုလ်တော်များဖြစ်သည့်အားတော်စွာသူဘာလုပ်လဲဆိုရင်တင်ကြိုပြီးတော့မှသူပြောကြားတာဖြစ်ပါတယ်ဆိုတော့ဒီမှာဘာတွေ့ရလဲဆိုရင်သူဘာပြောလဲနော်သူရဲ့ကြိုတင်သိမြင်ခြင်းထဲမှာဘာပါလဲမာကု7ပိုက်ငယ်2မှာမင်းတို့သွားရင်အဘယ်သူမျှမစည်းဘူးတဲ့မြဲကလေးကိုတွေ့လိမ့်မယ်အတိအကျနော်ဒီကျွန်တော်တို့မဿဲ21အပိုက်ငယ်2ဆိုရင်တော့ဘလို့ဖော်ပြထားလဲဆိုရင်မဿဲ21အပိုက်ငယ်2မှာတော့သင်တို့ရှေ့၌ရှိသောရွာသို့သွားကြထိုရွာ၌ချီနှောင်လက်ရှိသောမြဲမနှင့်မြဲကလေးကိုသင်တို့သည်ချက်ချင်းတွေ့လိမ့်မယ်မာကုမှာတော့မြဲကလေးလို့ပဲပြောတယ်အဘယ်သူမှမစည်းဘူးတဲ့မြဲကလေးပြောတယ်မဿဲမှာတော့မြဲကလေးကသူ့မိခင်မြဲမကိုရောနှစ်ကောင်လုံးကိုခြိထားတယ်လို့ပြောပါတယ်နော်ကျွန်တော်ဖော်ပြပေးချင်တာကဒီမဿဲ21ကအဓိကအဖြစ်သူကဘာလို့မိမောင်းထိုးပြချင်လဲဆိုရင်ဇာခရိအနာဂတိကျမ်းခန်းကြီး9အပိုက်ငယ်6မှာပါတဲ့အရာအဲ့လေးကျွန်တော်ဖတ်ပြမယ်ဇာခရိ9မှာပါလဲအိုဇိအောင်တို့သမီးအလွန်ဝမ်းမြောက်လောအိုယေရုရှလင်မြို့တို့သမီးကြွေးကြော်လော့တရားသဖြင့်စီရင်၍ကယ်တင်ခြင်းသို့ရောက်သောသခင်သင်ဤအရှင်မင်းကြီးသည်မြဲမနှင့်မြဲကလေးကိုစီး၍နုညွတ်သောစိတ်နှင့်သင်ရှိရာသို့ကြွလာတော်မူသည်ကိုကြည့်ရှုလောလို့ပြောပါတယ်ဒါပေမဲ့ကျွန်တော်တို့ရှင်မာကုကတော့တပါးမျိုးသားတွေကိုရေးသားတဲ့ဟာလားခရစ်ဝင်ကျမ်းဖြစ်သည့်အားတော်စွာနော်အရှင်ယေရှုကိုရှင်ပြန်နေရာမှာယဉ်ညွန်းတဲ့အတုံးလုံးအရေးအသားဇာခရိအနာဂတိကျမ်းကပြောတဲ့အရာတွေကိုသူကမဖော်ပြဘဲနဲ့ဘာပဲဖော်ပြလဲဆိုရင်အဘယ်သူမျှမစည်းဘူးတဲ့မြဲကလေးဆိုတာပဲဖော်ပြတာဖြစ်ပါတယ်ဒီနေရာမှာကျွန်တော်ထူးခြားတာတစ်ခုပြောချင်တာခရစ်တော်သည်လူစားတိခံပြီးတော့မှအမှုတော်ဆောင်တဲ့ကာလတစ်လျှောက်လုံးမှာဘယ်သူမှအသုံးမပြုဘူးတဲ့အရာတွေကိုသူကအသုံးပြုခဲ့တာဖြစ်ပါတယ်တော့ဘာတွေ့ရလဲဘယ်ကလေးမှမမွေးဘူးတဲ့အပြိုကညာမာရိရဲ့ဝမ်းပိုက်ကိုအရှင်ယေရှုကလူစားတိခံဖို့ရန်အတွက်အသုံးပြုခဲ့တယ်အခုဒီမှာလဲအဘယ်သူမျှမစည်းဘူးတဲ့မြဲကလေးကိုအရှင်ယေရှုကယေရုရှလင်မြို့ထဲကိုအောင်ပွဲခံလဲဝင်ရောက်ဖို့အတွက်ဘာလုပ်ခဲ့လဲအသုံးပြုခဲ့တယ်ခရစ်တော်လောင်ဝါကတိုင်းမှာတတ်တော်ဆွန်ပြီးခရစ်တော်တကြိုတဲ့အခါမှာလဲအဘယ်သူကိုမျှမတကြိုဘူးသေးတဲ့အရိမသဲမြို့သားယောသတ်သူသိရင်သူ့အတွက်ကြိုတင်ပြီးတော့မှဟာလာတိဆောက်ထားတဲ့သင်္ချိုင်းကိုအသစ်ချက်ချွတ်မှာခရစ်တော်ရဲ့ဘယ်လိုခေါ်မလဲကိုခန္ဓာတော်ကိုဘာလုပ်ခဲ့လဲဆိုရင်တကြိုခဲ့တာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဘယ်သူမှမမွေးဘူးတဲ့ဝမ်းပိုက်ကိုသုံးတယ်ဘယ်သူမှမစီးဘူးတဲ့မြဲကလေးကိုစီးတယ်ဘယ်အလောင်းမှမတကြိုဘူးတဲ့သင်္ချိုင်းမှာတကြိုချင်းကိုခံတယ်ဒီကနေဝิญဉ်ပိုင်းဆိုင်ရာသင်ခန်းစာပါလေယေရှုခရစ်တော်သည်ဇာတိပဂတိနဲ့စာရမဏလောကအသုံးပြုဘူးတဲ့ကျွန်တော်တို့အတိတ်ကိုစိတ်ဝင်စားတာထက်စာရန်ပဲဖြစ်ဖြစ်ဇာတိပဂတိပဲဖြစ်ဖြစ်လောကပဲဖြစ်ဖြစ်အသုံးမပြုရသေးတဲ့နုပြိုလန်းဆန်းနေတဲ့မိတ်ဆွေနဲ့ကျွန်တော်တို့ရဲ့မနှက်ဖြန်တိုင်းကိုအဘယ်သူမျှအသုံးမပြုရသေးတဲ့မနှက်ဖြန်တိုင်းကိုကျွန်တော်တို့ရဲ့အနာဂတ်စက္ကန့်တွေမိနစ်တွေနာရီတိုင်းကိုကျွန်တော်ကိုးကွယ်တဲ့ဘုရားသခင်ဟာအသုံးပြုဖို့ရန်စိတ်ဝင်စားတဲ့ဘုရားဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်နားရှိတော်သူမိဒီကကြားပါစေဒါကြောင့်ကျွန်တော်တို့စာရမဏဖုဖုညံ့ညံ့ကြည်အောင်အသုံးပြုခဲ့တဲ့ကျွန်တော်တို့ရဲ့အတိတ်ကိုတန်းတနေတာထက်စာတန်မာနပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့အထဲမှာရှိတဲ့ဇာတိပဂတိပဲဖြစ်ဖြစ်ကိုယ်ကားတက်မဲ့ခြင်းမျက်စိတက်မဲ့ခြင်းလောကီစိတ်နဲ့ဝါကြွားခြင်းဆိုတဲ့လောက၌ရှိသောအရာတွေကပဲဖြစ်ဖြစ်အသုံးမပြုရသေးတဲ့ကျွန်တော်တို့ရဲ့မနှက်ဖြန်ပေါင်းမြောက်များစွာကိုသခင်ဖျားအဘို့လို့ငါအသုံးပြုဖို့ကျွန်တော်ဒီကနေနှုတ်ကပတ်တော်နဲ့တိုက်တွန်းဖော်ပြပေးခြင်းပါတယ်ဟုတ်ပြီတပည့်တော်တွေကိုခရစ်တော်ပြောလဲမင်းတို့သွားမင်းတို့ဟိုရောက်လို့ရှိရင်ဘယ်သူမှမစီးဘူးတဲ့မြဲကလေးကိုတွေ့မယ်ဘလို့အနေထားနဲ့တွေ့မလဲအပိုက်ငယ်နှစ်မှာပဲချီနောင်လက်ရှိတဲ့မြဲကလေးကိုတွေ့မယ်မြဲတော်ရိုးမြဲမဟုတ်ဘူးနော်ချီနောင်ထားတယ်အသေးစိတ်ခရစ်တော်ကပြောတာမြဲကလေး
မြဲတောင်မှဘလို့မြဲလဲအဘယ်သူမျှမစီးဘူးတဲ့မြဲကလေးဘလို့အနေထားနဲ့တွေ့မလဲချီနောင်လက်ရှိတာကိုတွေ့မယ်အပိုက်မဲ့နှစ်မှာပဲဗာဆက်ပြောလဲချက်ချင်းတွေ့မဲ့မြဲကလေးဘက်ပါကေရွာတရွာလုံးတလန်းဝင်တလန်းထွက်ဟာလာတချမ်းဝင်တချမ်းထွက်ရှောက်ရှာတာမဟုတ်ဘူးချက်ချင်းတွေ့တာအဲ့ရွာထဲရောက်တာနဲ့ရေကန်တစ်ကြာအသိဆိုသလိုအဘယ်သူမျှမစီးဘူးသေးတဲ့ချီနောင်လက်ရှိတဲ့မြဲကလေးကိုသူတို့ချက်ချင်းတွေ့တာဖြစ်ပါတယ်အဲ့မြဲကလေးကဘာလို့ရမယ်မြဲကလေးလဲအပိုက်ငယ်နှစ်မှာပဲမြဲကျိုးကိုဖြီ၍ဆောင်ခဲ့ရမယ်မြဲကလေးဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်မြဲကလေးနဲ့ပတ်သက်ပြီးအချက်၄ချက်ကျွန်တော်ပြောချင်ပါတယ်ကျွန်တော်ကိုးကွယ်တဲ့ဘုရားသည်ကြိုတင်သိမြင်တယ်ဘာသိမြင်လဲတပည့်တော်တွေဘက်ဖာကေရွာကိုရောက်ရင်အဘယ်သူမျှမစီးဘူးသေးတဲ့ချီနောင်ထားတဲ့ဟာလာမြဲကလေးကိုချက်ချင်းတွေ့မယ်ဆိုတာအရှင်ရှုကကြိုသိတယ်ပြီးရင်ဘာပြောလဲမြဲကျိုးကိုဖြီးပြီးဆောင်ခဲ့ဖို့လေတပည့်တော်တွေကိုမှားလိုက်တာဖြစ်ပါတယ်ဒါကျွန်တော်ဒီနေ့ပြောချင်တယ်ကျွန်တော်ကိုးကွယ်တဲ့ဘုရားရှင်ဟာကျွန်တော်ရဲ့အနာဂတ်တိုင်းကိုသူကကြိုမြင်နေတဲ့ဘုရားရှင်ဖြစ်ပါတယ်တနည်းအားဖြင့်သူသည်ကျွန်တော်တို့အနာဂတ်နေ့ရက်တိုင်းကိုကျွန်တော်တို့သိတာထက်မကမနေ့ဖက်မှာဘာဖြစ်မလဲကျွန်တော်မသိဘူးကျွန်တော်ကိုးကွယ်တဲ့သခင်ဘုရားအကုန်သိနေတယ်ဒီဘက်ခါမှာကျွန်တော်ဘာဖြစ်မလဲမသိဘူးသခင်ဘုရားသိတယ်ရုပ်စွာအဆုံးပြမက်ဖက်မှာကျွန်တော်တို့နာနဲ့အစာပြေဘာစားမလဲကျွန်တော်ခေါင်းထဲမှာတော့မစီစဉ်ရသေးဘူးเนาะခမင်းကျော်နဲ့ဘဲပြုတ်ပဲဖြစ်မလားဒါမှမဟုတ်လို့ရှိရင်လဲဟာလာပူရီအာလူပူရီပဲဖြစ်မလားဒါမှမဟုတ်လို့ရှိရင်လဲဟာလာတူဘူးနွေးပဲဖြစ်မလားအီချာကွေးနဲ့လက်ဖက်ရည်ဖြစ်မလားเนาะဒါမှမဟုတ်လဲခမင်းဖြူစီစမ်းပဲဖြစ်မလားကျွန်တော်မသိဘူးတခါကျရင်ကျွန်တော်အစီစဉ်ထားတာတခုကျွန်တော်စားဖြစ်သွားတာတခုเนาะပြီးခဲ့တဲ့သခင်ပြားနေ့မှာဆိုရင်ကျွန်တော်တူဘူးနွေးစားခြင်းတယ်အားနဲ့သွားလိုက်တယ်သွားလိုက်တဲ့အခါမှာအဲ့ဒီဆိုင်ရှင်ကမထွက်ဘူးကျွန်တော်လည်းသခင်ဖျားနေ့မှာတခါမှအဲ့ဆိုင်မှာသွားမဝယ်ဘူးဆိုင်ပိတ်မှမသိပဲသွားတော့ဆိုင်ပိတ်တယ်အားကြောင့်လူအနေနဲ့ညကလေးကစီစဉ်ထားတာကတူဘူးနွေးစားမယ်တကယ်စားလိုက်ရတာကအဲ့ဒီလမ်းကြားလေးထိတ်မှာရောင်းတဲ့အစုံတုပ်ပေါ့အစုံတုပ်ခောက်ဆွဲနဲ့ဒီကော်ပီထုတ်တို့ဘာတို့မှအစားပါတော့အစုံတုပ်ထားတဲ့ကျွန်တော်တို့အတုပ်စုံပဲကျွန်တော်တို့စားလိုက်ရတာဖြစ်တယ်ကျွန်တော်ပြောချင်တာသခင်ဖျားကတော့စနေနေ့ညမှာကတည်းကတနေ့ကနေ့မနေ့မှာနက်နဲ့အစာပြေကိုကျွန်တော်တို့ဟာလာစီစဉ်ထားတဲ့အတိုင်းတူဘူးနေမစားရဘဲနဲ့ဟာလာအတုပ်စုံစားရမယ်ဆိုတာသိပြီးသားကျွန်တော်မသိဘူးကျွန်တော်ဖျားကအကုန်သိတယ်နော်မိတ်ဆွေရဲ့အနာဂတ်ကျွန်တော်ရဲ့အနာဂတ်ကိုသိတယ်အားကြောင့်ကျွန်တော်တို့အနာဂတ်ကိုသိတဲ့ဖျားလက်ထဲမှာကျွန်တော်တို့အနာဂတ်ကိုအနှံဖို့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဟုတ်နော်ဒါကြောင့်ယေရှုဖျားဟာဘက်ဖာကေရွာကိုတပည့်တော်တွေရောက်ရင်မြဲကလေးကိုဘလို့အနေထားနဲ့တွေ့မလဲဘလို့မြဲအမျိုးအစားလေးကအစာအသေးစိတ်သူကကြိုတင်ဖော်ပြတယ်ဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒီကနေပရမတ်တစ်ချက်ကပြင်ဆင်ခြင်းဆိုတဲ့နံပါတ်1ရဲ့အောက်မှာကာကြီးအနေနဲ့သခင်ဖျားဟာကြိုတင်သိမြင်တယ်အဲ့သခင်ဖျားရဲ့ကြိုတင်သိမြင်ခြင်းကနေသခင်ဖျားကျွန်တော်တို့ကိုပေးခြင်းတဲ့သတင်းစကားပါလေငါဟာအရာခတ်သိမ်းကိုသိတဲ့ဖျားဖြစ်တယ်ဟာလေလုယာကဲနံပါတ်ခါခွေးသခင်ဖျားကကြိုတင်သိမြင်ုံသာမကဘာလုပ်လဲကြိုတင်စီစဉ်ထားပေးတယ်တပည့်တော်တွေကိုမှာတဲ့အတိုင်းပဲတပည့်တော်တွေကရောက်တဲ့အခါမှာနော်သူကတေချာမှာထားတယ်မြဲကျိုးကိုဖြီးခဲလို့မှာတယ်ပြီးတော့အပိုက်ငယ်3မှာလဲသူကမှာသေးတယ်မင်းတို့မြဲကျိုးကိုဖြီးတဲ့အခါမှာသူတစ်ပါးကအဘဲကြောင့်ဤတို့ပြုတ်တနည်းလို့သင်တို့အားဆိုမယ်တဲ့နော်ဒါကြောင့်နံပါတ်ခါခွေမှာသခင်ဖျားကကြိုတင်သိမြင်ုံသာမကကြိုတင်စီစဉ်ထားပေးတယ်ဘာလို့လဲအပိုက်ငယ်3မှာသခင်ဖျားပါပြောလဲမင်းတို့ဟိုရောက်လို့ငါပြောတဲ့မြဲကလေးကိုမင်းတို့တွေးလို့ကြိုးဖြီတဲ့အခါမှာလူတွေကမင်းတို့ကိုလာပြောလိုက်မယ်ဘာလို့ဒီလိုလုပ်တာလဲဘာလို့မြဲကျိုးကိုဖြီတာလဲအဲ့ချိန်ကျရင်မင်းတို့ပြန်ပြောပါတယ်သခင်အလိုရှိလို့မင်းတို့ပြန်ပြောရင်သူတို့ကမင်းတို့ကိုချက်ချင်းပေးလိုက်မယ်စီစဉ်သားပေးရနော်လောက်ရမယ့်အရာတွေကိုမှားတယ်ကြုံတွေ့ရမယ့်အရာတွေကိုကြိုတင်ပြောပြတယ်ဘယ်အရာကိုမင်းတို့ကြုံတွေ့လာရင်ဘယ်လိုဖြေရှင်းပါဆိုပြီးဖြစ်ဖြက်လာမယ့်အရာကိုကြိုတင်ပြောုံသာမကဖြစ်ဖြက်လာမယ့်အရာကိုဖြေရှင်းကင်တွယ်မဲ့နီးလန်းကိုလည်းအရှင်ယေရှုဖခင်ကတပည့်တော်2ဦးကိုဘာလို့လဲကြိုတင်စီစဉ်ပေးခြင်းနဲ့အတူဆေလွတ်လိုက်တာဖြစ်ပါတယ်ဒါကျွန်တော်ဖခင်ဟာကြိုလဲသိတယ်ကြိုလဲစီစဉ်ပေးတတ်တဲ့ဖခင်ဖြစ်ပါတယ်ဟာလေလုယာအဘဲကြောင့်ဤသို့ပြုသည်နီသခင်လိုရှိတယ်လို့ပြန်ပြောလို့ချက်ချင်းပေးလိုက်ပြီအဲ့ဒါက
ယေရှုခရစ်တော်ဖခင်ရဲ့ကြိုတင်စီစဉ်တဲ့အရာဖြစ်ပါတယ်ဒီကနေကျွန်တော်တို့ကိုဖခင်သခင်ပေးသိတဲ့တမန်တရားကဘာလဲဆိုရင်သခင်ဖခင်သည်ယေရှုဖခင်သည်အရာခတ်သိမ်းကိုထိန်းချုပ်တဲ့ဖခင်ဖြစ်ပါတယ်ဟာလေလုယာကြိုတင်မြင်နေဆိုတဲ့အရာကြိုတင်သိမြင်နေဆိုတဲ့အရာကသူဒီအရာခတ်သိမ်းကိုသိတော်ဖခင်ကြိုတင်စီစဉ်နေဆိုတဲ့သဘောကသူဒီအရာခတ်သိမ်းကိုထိန်းချုပ်တဲ့ဖခင်ဆိုတဲ့တမန်တရားကိုသခင်ဖခင်ကကျွန်တော်တို့ကိုပြသချင်တာဖြစ်ပါတယ်ကဲပြင်ဆင်ခြင်းဆိုတဲ့နံပါတ်1အောက်မှာဘေးကောင်းစဉ်နံပါတ်9ငယ်အနေနဲ့ကျွန်တော်ဗာပြောချင်လဲသခင်ဖျားစီစဉ်ထားသမျှသောအရာသခင်ဖျားမိမ့်မွက်သမျှသောအရာတွေဟာအချိန်တန်လာတဲ့အခါမှာပြည့်စုံစမြဲဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေအပိုင်းငယ်၄ရောက်လာတဲ့အခါမှာကျမ်းစာကပြောလဲတပည့်တော်တို့သည်သွား၍လမ်း၌တကားပြင်မှာခြိထားသောမြဲကလေးကိုတွေ့ပြီးလင်ဟာလေလုယာပြောချင်တာပါလေသခင်ဖျားပြောတဲ့အတိုင်းပဲဗျာနော်ခြိနှောင်ထားတဲ့မြဲကလေးကိုသခင်ဖျားဆေလွတ်လိုက်တဲ့တပည့်တော်နှစ်ဦးဟာတိတိဆိုင်ဆိုင်ဆိုသလိုတော့တွေ့တယ်သူတို့သိလိုက်ပြီမြဲကလေးကိုတွေ့တာနဲ့သူတို့သိတယ်ဒါဘယ်သူမှမစီရသေးတဲ့မြဲကလေးနောက်ပြမခြိထားတာကိုကြည့်ချင်ရပြီဒါကသခင်ဖျားငါတို့ကိုယူလာခိုင်းတဲ့မြဲကလေးဆိုတာတပည့်တော်တွေသိတယ်အဲကြောင့်တပည့်တော်တွေကအပိုက်ငယ်၄မှာပဲဘာလုပ်လဲသခင်ဖျားပြောတဲ့အတိုင်းတွေ့တယ်ဆိုတော့သခင်ဖျားခိုင်းတဲ့အတိုင်းကြိုးဖြေတာပေါ့ကြိုးဖြေတဲ့အခါမှာသခင်ဖျားကြိုတင်ပြောထားတဲ့အတိုင်းပဲအပိုက်ငယ်၅မှာထိုအရ၌ရက်နေသောသူအချို့ကအဘဲကြောင့်မြဲကျိုးကိုဖြည်သည်ဟုဆိုလင်းတဲ့ဟဲ့မင်းတို့ဘာလို့မြဲကျိုးဖြည်တာလဲစဉ်းစားနော်ဟိုတခိုးဆိုပြီးတော့မှဆွဆွဲခံရပြီးရိုက်ခံမထိတာတော့မှယေရှုတင်ရမယ်ခတ်တီတီနဲ့နော်သူများရွာမှာသွားပြီးသူများအိမ်ရှိမှာခြိထားတဲ့မြဲကိုဖြုတ်တယ်ဆိုတာနည်းနည်းနော်တတ်တိတော့မဟုတ်ဘူးသခင်ဖျားကြိုတင်ပြောထားတဲ့အတိုင်းပဲလူတချို့ကဟဲ့ဘာလို့မြဲကျိုးဖြည်တာလဲမင်းတို့ဘာလို့သူများအိမ်ရှိကမြဲကျိုးဖြည်တာလဲအဲ့မှာတပည့်တော်တွေကမှားထားတဲ့အတိုင်းပြောတယ်ဘယ်လိုပြောလဲသခင်အလိုရှိတယ်ကျွန်တော်မြင်ပါတယ်ခရစ်တော်ဒီအခါအားလျော်စွာမကြနော်ဘေသနိရွာကိုဝင်ထွက်သွားလာနေတဲ့အတွက်ကြောင့်ကျွန်တော်မြင်ပါတယ်တပည့်တော်တွေကိုဘေသနိရွာကလူတွေပဲဖြစ်ဖြစ်ဗက်ဖာကေရွာကလူတွေပဲဖြစ်မျက်မှန်တန်းနေပြီးတပည့်တော်တွေကသခင်အလိုရှိတယ်လို့ပြောလိုက်တာနဲ့ဒီယေရှုခရစ်တော်ဘုရားကိုစောစောကဘာလို့မြဲကျိုးကိုဖြေတာလဲလို့လာပြောတဲ့သူတွေကချက်ချင်းသူတို့တတိယသွားလိုက်မယ်အဲ့ခါမှာသူတို့ရှော့ရှော့ရှူရှူပဲဗျမှားထားတဲ့အတိုင်းပြောတဲ့အခါမှာဘာလို့လဲဆိုရင်အရှင်ရှုပြောတဲ့အတိုင်းပဲစကားတော်ပြည့်စုံတယ်ဘာလို့လဲကျွန်တော်မြင်ပါတယ်ပိုင်ရှင်ကိုယ်တိုင်ကရှော့ရှော့ရှူရှူပဲလွတ်လွတ်လားလားပဲတပည့်တော်တွေဖြေသွားတဲ့မြဲကလေးကိုတပည့်တော်တွေနောက်ကိုချီဖြူစွာထည့်ပေးလိုက်တယ်ဆိုတာကျွန်တော်တွေ့ရတယ်ကျွန်တော်မြင်တာစံစာမှာအတိအကျမဖော်ပြပေမဲ့ကျွန်တော်မြင်ပါတယ်ဒီမြဲကလေးဆိုတဲ့အမျိုးအစားကကျွန်တော်မြင်ပါတယ်သူ့မိခင်မပါဘဲနဲ့တော့သူသွားမှာမဟုတ်ဘူးဒါကြောင့်သူ့ကိုအရှင်ရှုစီးဖို့ရန်ခေါ်သွားတဲ့အခါမှာသူ့အမေကိုပါသူနဲ့အတူတခါတည်းခေါ်သွားရမှာဖြစ်ပါတယ်နော်ဒါကြောင့်ဇာခရစ်ကိုကမြဲမနဲ့မြဲကလေးကိုစီးပြီးလို့ပြောတဲ့အခါမှာခရစ်တော်စီးတာတော့မြဲကလေးကိုပဲစီးတာပါဒါပေမဲ့မြဲကလေးကိုအရှင်ရှုစီးနိုင်ဖို့ရန်အတွက်မြဲကလေးသည်ရှော့ရှော့ရှူရှူဟလာဒီခီးစင်မှာလိုက်ပါဖို့ရန်အတွက်သူ့ရဲ့မိခင်ကိုသူ့မျက်စိမှာမြင်နေဖို့လည်းလိုတာအောင်ဒါကကျွန်တော်မြန်မာပြည်မှာတွေ့ရပါတယ်မြင်းလဲသမားတွေမြင်းလဲမောင်းတဲ့အခါမှာအမေလုတ်တဲ့မြင်းမကြီးကိုမြင်းလဲဆွဲခိုင်းတဲ့အခါမှာအမေလုတ်တဲ့မြင်းမကြီးဘေးနားမှာနှုတ်မပြတ်သေးတဲ့မြင်းကလေးကလည်းဘာလို့ဆိုလဲလိုက်ပြေးတယ်ဗျဒါတနာဖို့တော့ကောင်းတယ်နော်စီးပွားရေးအရာမိခင်ကိုခိုင်းစားပြီးမဲ့ကလေးကလည်းတနေကုန်နော်အမေသွားတဲ့ခရီးစင်မှာကလေးလေးကလည်းဘေးနားကနေလိုက်နေတာဆိုတော့ဒီအဖြစ်မှာလည်းဒီပုံစံပဲဖြစ်နိုင်တယ်ဘယ်သူမှမစီးသေးတဲ့မြဲကလေးဟာကျွန်တော်မြင်ပါတယ်ခေါ်လာတဲ့အခါမှာသူ့ကိုခေါ်တဲ့အခါမှာသူ့မိခင်ကိုလည်းဟလာနဘေးချင်းရှင်ပြီးမဟုတ်ရင်သူ့ဘေးနားမှာဖြစ်ဖြစ်သူ့အနောက်မှာဖြစ်ဖြစ်ခေါ်လာဖို့လိုအပ်ဟန်ရှိဆိုကျွန်တော်ဒီနေ့ဖော်ပြပေးခြင်းနဲ့ဒါကြောင့်ပြန်ပြောမယ်ခရစ်တော်ဖခင်ရဲ့စကားတော်ဟာပြည့်စုံတယ်ပြောတဲ့အတိုင်းတွေ့တယ်ပြောတဲ့အတိုင်းဖြေတယ်ပြောတဲ့အတိုင်းမေခွန်းထုတ်ခံရတယ်ပြောတဲ့အတိုင်းပြန်ဖြေတဲ့အခါမှာပြောတဲ့အတိုင်းအောင်မြင်စွာမြဲကလေးကိုအရှင်ရှုရှိရာကိုယူဆောင်လာနိုင်တယ်ဆိုတာကျွန်တော်တွေ့ရတာဖြစ်ပါတယ်ဘုရားရှင်နာမသားကြီးပုံကြည့်ပါစေဒီကနေတတိယမြောက်ကျွန်တော်ပေးချင်တဲ့သတင်းစကားကပါလဲဆိုရင်ကျွန်တော်တို့ကိုးကွယ်တဲ့သခင်ဖခင်ဟာစကားတော်အတိုင်းအလုတ်လုတ်တဲ့ဖခင်ဖြစ်ပါတယ်ဟာလေလုယာအရာခတ်သိမ်းကိုသိတော်ဖခင်
အရာခတ်သိန်းကိုထိန်းချုပ်တော်ဖျားဖြစ်ုံမြတာမကစကားတော်အတိုင်းအလုတ်လုတ်တဲ့ဖျားဖြစ်ပါတယ်ဒါကြောင့်သခင်ဖျားသည်သူလုတ်တဲ့အတိုင်းပြောတတ်တယ်လို့သူပြောတဲ့အတိုင်းလုတ်တတ်တဲ့ပုဂ္ဂိုလ်တော်များဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဖျားဘလို့အလုတ်လုတ်လဲဆိုတာမိတ်ဆွေသိချင်ရင်ကျမ်းစာများများဖတ်ပါဖျားလုတ်တဲ့အလုတ်တွေပေါ်မှာမိတ်ဆွေစိတ်ချမှုရှိချင်တယ်ဆိုရင်နှုတ်ကပတ်တော်ပေါ်မှာမိတ်ဆွေယက်တည်ပါသခင်ဖျားကိုယ်တိုင်ကပြောလဲမာကု73:37မှာကောင်းကင်နဲ့မြေကြီးမတည်တော်လဲငါစကားတည်လိမ့်မယ်လို့ပြောပါတယ်ဟာလေလုယဒါကြောင့်သခင်ဖျားနှုတ်ကထွက်တဲ့စကားလုံးတိုင်းဟာဖျားစကားဖြစ်တဲ့အတွက်ကြောင့်အချိန်တန်ရင်မြေကြီးလက်ခတ်မလွဲဧကံမုတ်ချပြည့်စုံတဲ့စကားဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါဆိုရင်ကျွန်တော်တို့နံပါတ်1ကိုကျွန်တော်တို့ကြည့်ဖို့ဖြစ်ပါတယ်ဒါကနံပါတ်2ကအပိုက်ငယ်17မှာပါတယ်ဒါပေမဲ့ကျွန်တော်ဘာလို့အပေါ်မှာကျွန်တော်ဖော်ပြပေးခြင်းလဲဆိုရင်အရှင်ရှုသည်တပည့်တော်တွေဗက်ဖာကေရွာကယူလာတဲ့မြဲကလေးကိုစီးပြီးတကယ်တော့အရှင်ရှုသည်ယေရုရှလင်မြို့ကိုဝင်ရောက်တာဖြစ်ပါတယ်ဒါပေမဲ့ကျမ်းစာမှာတော့ဝင်ရောက်တယ်ဆိုတဲ့စကားလုံးကိုဗမာပဲသွားတွေ့ရလဲဆိုရင်အပိုက်ငယ်17မှာတွေ့ရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ခရစ်တော်သည်ပြင်ဆင်ပြီးတော့မှယေရုရှလင်မြို့ဥတီပြီးသူမြဲကလေးကိုစီးလာတယ်ဘာအတွက်လဲယေရုရှလင်မြို့ထဲကိုဝင်ဖို့အတွက်ဖြစ်ပါတယ်နော်အဲ့မှာနံပါတ်1မှာတော့ဝင်ရောက်ခြင်းဆိုတဲ့နေရာမှာကျွန်တော်အချက်ငယ်လေး3ချက်ပြောမယ်ပထမတစ်ခုကခရစ်တော်ဘယ်ကနေဝင်လဲယေရုရှလင်မြို့အရှေ့တကားကနေခရစ်တော်ဝင်တာဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ခရစ်တော်ဝင်သောတကားသည်ယေရုရှလင်မြို့အရှေ့တကားဖြစ်ပါတယ်တန်လွင်တောင်ကဆင်းလာတယ်ဆိုရင်ယေရုရှလင်မြို့ထဲဝင်ဖို့အတွက်အနီးဆက်ဆုံးတကားဟာအရှိတကားဖြစ်ပါတယ်ခရစ်တော်ကဘလို့ဝင်လဲအောင်ပွဲခံတဲ့ပုံစံနဲ့ဝင်လာတာဖြစ်ပါတယ်ဓမ္မအောင်ကျမ်းကိုဖတ်နေတဲ့ဂျူးလူမျိုးတွေကသိတယ်တနေ့သောအခါမှာမေရှိယသည်မြဲမနဲ့မြဲကလေးကိုစီးပြီးတော့နော်ကျွန်တော်အဲ့ဒါကိုဇာခရစ်ကိုကျွန်တော်ညီကောင်မောင်နှမတွေတဖန်ပြန်လဲကြားဖို့ရန်ကျွန်တော်ဖတ်ချင်တယ်အိုဇိအောင်တို့သမီးအလွန်ဝမ်းမြောက်လောအိုယေရုရှလင်မြို့တို့သမီးကြွေးကြော်လော့တရားသဖြင့်စီရင်၍ကယ်တင်ခြင်းသို့ရောက်သောသခင်သင်၏အရှင်မင်းကြီးသည်မြဲမနှင့်မြဲကလေးကိုစီး၍နူးညံ့သိမ်မွေ့သောစိတ်နှင့်သင်ရှိရာသို့ကြွလာတော်မူသည်ကိုကြည့်ရှုလော့ဟာလေလုယဒီဇာခရစ်ကိုကမာကု7ကနေ7အတွင်းမှာလာပြီးပြည့်စုံတာဖြစ်ပါတယ်ဒါကြောင့်ကျမ်းစာဖတ်တဲ့ဂျူးလူမျိုးတွေအတွက်တော့အရှင်ရှုမြဲကလေးကိုစီးပြီးယေရုရှလင်မြို့အရှိတကနေဝင်လာခြင်းဟာဇာခရစ်နာဂတိကျမ်းခန်းကြီးကိုပိုက်ငယ်ကိုပြည့်စုံတယ်ဆိုတာသူတို့ကသိထားပြီးသားငါတို့ရဲ့ရှင်ဘုရင်ပဲငါတို့ရဲ့မင်းကြီးပဲเนาะဒါကြောင့်ခရစ်တော်ဝင်လာတဲ့ပုံစံကအောင်ပွဲခံတဲ့ပုံစံဒါပေမဲ့ခရစ်တော်ဝင်လာတဲ့ပုံစံကဒီယောမဘိုလ်ချုပ်ကြီးတွေအောင်ပွဲခံတာနဲ့တော့မတူဘူးယောမဘိုလ်ချုပ်ကြီးတွေကနိုင်ငံပြင်ပမှာသူတို့စစ်တိုက်တဲ့အခါမှာအ ਨੇ ဆုံးစစ်မြေပြင်မှာရန်သူစစ်သားအယောက်9000ကိုသူတို့တပ်ဖြတ်နိုင်တယ်ဆိုရင်သူတို့ယောမမြို့ကိုပြန်လာတဲ့အခါမှာသူတို့ကိုမြို့သူမြို့သားတွေကတောင်းဖြကြိုဆိုတာဖြစ်ပါနော်အဲ့စစ်သူကြီးကမြင်းကိုစီးမယ်သူ့အရှိမသူ့ရဲ့အောင်ပွဲရတပ်သားတွေနော်သူ့အနောက်မှာလည်းအောင်ပွဲရတပ်သားတွေဟိုအနောက်ဆုံးမှာတော့သူတို့စစ်ပွဲကနေဖမ်းမိလာတဲ့စစ်သုံးမန်းတွေအကြီးကျယ်တစ်မြို့လုံးကတောင်းဖြကြိုဆိုတယ်ဒီအောင်ပွဲခံတဲ့အခမ်းအနားပြီးသွားရင်စစ်ပွဲရဖမ်းလာတဲ့စစ်သုံးမန်းတွေကိုအချင်းတော်၎င်းတာရတရိษံနေတော်၎င်းတတ်ခိုင်းခြင်းအဖြစ်သူတို့ကဒီဖြော်ဖြေရေးအစီအစဉ်ကိုအရသာအရှိနဲ့သူတို့ချိတာဖြစ်ပါတယ်ဒါကြောင့်ခရစ်တော်ဒီပုံစံမျိုးပဲနော်အောင်ပွဲခံတဲ့ရှင်ပြန်တပါဝင်မြို့ထဲကိုဝင်လာတဲ့ပုံစံမျိုးနဲ့အရှင်ရှုကဝင်လာတယ်ဒါပေမဲ့ခရစ်တော်ရဲ့အောင်ပွဲခံပုံဟာယောမစစ်ဗိုလ်ချုပ်ကြီးအောင်ပွဲခံပုံနဲ့မတူဘူးယောမစစ်ဗိုလ်ချုပ်ကြီးတွေကတော့သူများသေမှသူတို့ကအောင်ပွဲခံရတာဖြစ်တယ်သူများရဲ့ကိုယ်ခန္ဓာအသက်ကိုဒါခရစ်တော်ရဲ့အောင်ပွဲကြတော့အသက်ဝိညာဉ်ပေါင်းမြောက်များစွာကိုအပြည့်ငရဲကကယ်တင်ပြီးတော့အရှင်ရှုကအောင်ပွဲခံတဲ့သခင်ဖြစ်ပါတယ်တမန်တော်2မှာပေတရုရဲ့ဝိငါချက်အဖြစ်လူ3000ပြောင်းလဲတယ်တမန်တော်4မှာနောက်ထပ်လူ9000ပြောင်းလဲတယ်တနည်းအားဖြင့်ပြောဆိုခရစ်တော်သည်ဝိညာဉ်မြောက်များစွာကိုသေခြင်းငရဲကနေကယ်တင်တဲ့အောင်ပွဲခံစစ်ဗိုလ်ချုပ်ကြီးအောင်ပွဲခံရှင်ပြန်ဖြစ်တယ်ဒါကြောင့်ခရစ်တော်သည်မြဲကလေးကိုစီးပြီးယေရုရှလင်မြို့ထဲကိုအောင်ပွဲခံတဲ့ပုံစံနဲ့ဝင်ရောက်ဖို့ရန်
ထိုက်တန်တဲ့ပုဂ္ဂိုလ်တော်မြတ်ဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဟုတ်ပြီခရစ်တော်ဘယ်ကနေဝင်လဲယေရုရှလင်မြို့အရှိတကားကနေဝင်တယ်ဘယ်လိုပုံစံနဲ့ဝင်လဲအောင်ပွဲခံတဲ့ပုံစံနဲ့ဝင်လာတယ်အဲ့ဒီခရစ်တော်ဝင်လာတဲ့အရှိတကားဟာခရစ်တော်ရဲ့ဒုတိယကြိမ်ကြွလာခြင်းမှာလဲခရစ်တော်ကနောက်ထပ်ဝင်အောင်မှာဖြစ်ပါတယ်လာမိအနာဂတ်ထိုတကားမှဝင်ပြန်အောင်ပြီလို့တွေ့ရတာဖြစ်ပါတယ်ဒါကိုကျွန်တော်တို့ယေဇကျေလအနာဂတ်ကျမ်းခန်းကြီး43ကျွန်တော်ဖတ်ပြခြင်းနဲ့ယေဇကျေလအနာဂတ်ကျမ်းအခန်းကြီး43အပိုက်ငယ်နှစ်လောက်မှာဣသရေလအမျိုး၏ဘုရားသခင်ဘုန်းတော်သည်တဲ့အရှိမျက်နာမှလာ၍အတန်သည်သမုတ်တရားကဲ့သို့ဖြစ်၏မတွေ့လိမ့်မယ်နော်အရှိမျက်နာကလာ၍ကျွန်တော်ယေရုရှလင်မြို့တကား10ခုထဲမှာအရှိတကားကခရစ်တော်ရဲ့ကြွလာတော်မူခြင်းကိုယဉ်ညွှန်းနေတဲ့တကားတစ်ချက်ဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောချင်တာကခရစ်တော်သည်ဒုတိယကြိမ်ကြွလာခြင်းမှာပထမကြိမ်ကြွလာခြင်းတုန်းကမြဲကလေးစီးပြီးဝင်တဲ့တကားကနေသူကဝင်အောင်မှာဖြစ်ပါတယ်ဒါပေမဲ့ယေဇကျေလအနာဂတ်ကျမ်းခန်းကြီး44အပိုက်ငယ်1နဲ့2မှာတော့ prophet ပြုချက်တစ်ခုရှိတယ်အဲ့ prophet ပြုချက်ကဘာပြောလဲထို့နောက်တန်ရှင်းရာအရက်အရှိသို့မျက်နာပြုသောပြင်တကားသို့ဆောင်သွား၍ထိုတကားသည်ပိတ်လက်ရှိ၏ထာဝရဘုရားသည်ဤတကားကိုမဖွင့်ဘဲပိတ်ထားလက်ရှိရမည်လူများမဝင်ရကြအကြောင်းမူကားဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားဝင်တော်မူသောကြောင့်ပိတ်ထားလက်ရှိရ prophet ယေဇကျေလကဘာပြောလဲခရစ်တော်ရဲ့ဒုတိယကြိမ်ကြွလာခြင်းမှာဝင်လာမဲ့အရှိတကားဟာခရစ်တော်ရဲ့ဒုတိယကြိမ်ကြွလာခြင်းမတိုင်ခင်မှာပိတ်ထားရမယ်ဆိုပြီးသူက prophet ပြုထားတာဖြစ်ပါတယ်ဒီသူ့ရဲ့ prophet ပြုချက်ကိုကျွန်တော်တစ်ချက်လောက်ဖော်ပြပေးခြင်းဒီယေဇီလအနာဂတ်ကျမ်းခန်းကြီး44အပိုက်ငယ်1နှစ်ကိုဟာလား prophet ပြုတာက BC 600လောက်မှာဖြစ်ပါတယ် BC 600လောက်เนาะယေဇီလ44 1နှစ်က BC 600လောက်မှာ prophet ပြုထားတာဖြစ်တယ်အဲ့ဒါက AD 1530မှာပြည့်စုံတာဖြစ်ပါတယ် AD 1530မှာပြည့်စုံတယ်အဲ့ဒါဘာလဲဆိုရင်ယေရုရှလင်မြို့မှာရှိတဲ့အာရဗ်လူမျိုးခေါင်းဆောင်တစ်ယောက်ဖြစ်တဲ့ Grand Mufti လို့ခေါ်တဲ့ပုဂ္ဂိုလ်ကဘာလုပ်လဲဆိုရင်ယေရုရှလင်မြို့မှာရှိသမျှဟာလားဘာလုပ်လဲဆိုလို့ရှိရင်sorry ကျွန်တော်ဒီအာရဗ်ခေါင်းဆောင်တစ်ယောက်ကဘာလုပ်ခဲ့လဲဆိုရင်ယေရုရှလင်မြို့ရဲ့တကားကိုဘာလုပ်ခဲ့လဲဆိုရင်သူကပိတ်ခဲ့တာဖြစ်ပါတယ်ဘယ်လောက်မှလဲ1530လောက်မှာအာရဗ်ခေါင်းဆောင်တစ်ယောက်ကเนาะဒီသူတို့ရဲ့ဘာသာရေးခေါင်းဆောင်တစ်ယောက်ပေါ့ခေါင်းဆောင်တစ်ယောက်ကပိတ်ခဲ့တယ်အဲ့ဒါကကျမ်းစာနဲ့ကျွန်တော်ကြည့်မယ်ဆိုရင် prophet ပြုချက်ကတော့ BC 600 prophet ပြုချက်ပြည့်စုံတာကတော့ AD 1530မှာပြည့်စုံတယ်ဒီတကားသည်ခရစ်တော်ဒုတိယကြိမ်ကြွလာခြင်းမှာပဲပြန်ဖွင့်ရမယ့်တကားဖြစ်တယ်ဒါပေမဲ့ဒီတကားကိုခုနကျွန်တော်ပြောသလို Grand Mufti လို့ခေါ်တဲ့အာရဗ်ခေါင်းယေရုရှလင်မြို့အာရဗ်ခေါင်းဆောင်တစ်ယောက်က1919မှာဖွင့်ဖို့တစ်ကြိမ်စူးစမ်းခဲ့ဘူးတဲ့နော်ဒါပေမဲ့မအောင်မြင်ခဲ့ဘူးအလားတူပဲဒုတိယအကြိမ်1969အာရဗ်အစ္စရေး6ရက်စစ်ပွဲမှာလဲဟာလာဂျော်ဒန်ရှင်ဘုရင်ဟူစိန်ကဒုတိယအကြိမ်မြောက်ထပ်ဖွင့်ဖို့စူးစမ်းခဲ့ဘူးတဲ့ဒါလည်းမအောင်မြင်ခဲ့ဘူးနောက်ပိုင်းမှာဒီခါသ2000နောက်ပိုင်းမှာလဲလူတယောက်ကခန္ဓာကိုယ်မှာဘုံအပြည့်တက်ပြီးတော့မှယေရုရှလင်မြို့တကားကိုအရှိတကားကိုဘုံခွဲပြီးဖွင့်ဖို့စူးစမ်းပေမဲ့ဘုံခွဲဖို့မိနစ်ပိုင်းအလိုမှာအစ္စရေးလုံခြုံရေးယူထားတဲ့ပုံကိုယ်တွေကအချိန်မီဒီလူကိုဖမ်းဆီးမိတဲ့အတွက်ကြောင့်ဒီလူဟာဘုံမခွဲဖြစ်ခဲ့ကျွန်တော်ဒီကနေပေးချင်တာပါလေဖယားသခင်ပိတ်ရင်ဘယ်သူမှဖွင့်လို့မရတယ်လို့ဖယားသခင်ဖွင့်ရင်လည်းဘယ်သူမှပိတ်လို့မရဒါကြောင့်ကျမ်းစာကပိတ်မယ်လို့ပြောတဲ့တကားဟာပိတ်သွားတယ်လို့ကျမ်းစာကခရစ်တော်ရဲ့ဒုတိယကြိမ်ကြွလာခြင်းမှာပဲဒီတကားကပြန်ဖွင့်မယ်လို့သတ်မှတ်ထားတဲ့အတွက်ကြောင့်ဒီတကားသည်ခရစ်တော်ရဲ့ဒုတိယကြိမ်ကြွလာခြင်းမှသာလျှင်ပြန်ပွင့်လာမဲ့ပြန်ဖွင့်ခြင်းခံရမဲ့တကားဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ပြန်ပြောမယ်ခ
ခရစ်တော်ဟာယေရုရှလင်မြို့ထဲကိုမြဲကလေးစီးပြီးတော့မှအရှိတကားကနေဝင်တယ်ဟုတ်နော်အောင်ပွဲခံတဲ့ပုံစံမျိုးနဲ့ဝင်ရောက်လာတယ်အဲ့တကားကနေခရစ်တော်ဒီလာမဲ့အနာဂတ်ကာလနော်သူရဲ့ဒုတိယကြိမ်ကြွလာခြင်းမှာယေရုရှလင်မြို့ထဲကိုဝင်လာအောင်မှာဖြစ်ပါတယ်လောလောဆယ်တော့ထိုတကားဟာပိတ်ထားခြင်းခံရတယ်ဖွင့်ဖို့ရန်ကမ္ဘာသမိုင်းမှာ3ကြိမ်3ခါတိုင်ကြိုးစားခဲ့တော်ညာလဲအဲ့ကြိုးစားမှုတွေကအရာမထင်ခဲ့ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဟုတ်ပြီနံပါတ်3နောက်ဆုံးချက်ကိုကြည့်ရအောင်နော်နံပါတ်3ကိုတော့ကျွန်တော်ဘယ်လိုရေးထားဆိုရင်ကြိုးစိုးခံရခြင်းမာကု7ခုနှစ်ကနေ10ယေရုရှလင်မြို့ထဲကိုမြဲကလေးစီးပြီးဝင်လာတဲ့ကျွန်တော်သင်ခန်းစာစီးရီးအရဆိုရင်အစေခံကျွန်းနောက်တစ်မျိုးပြောမယ်ဆိုသခင်ဖျားခရစ်တော်ဖျားကိုလူတွေကဘယ်လိုကြိုဆိုကြလဲအဲ့ဒီအချိန်ကပတ္တခါပွဲခံဖို့နီးတဲ့အချိန်ဖြစ်ပါတယ်ပြောမယ်ဆိုရင်ယူဒလူမျိုးတွေရဲ့ဘာသာရေးပွဲကျင်းပမဲ့အချိန်အဲ့ဒီအချိန်မှာဆိုယေရုရှလင်မြို့မှာပုံမှန်ရှိနေတဲ့လူဦးရေထက်3ဆလောက်များတယ်အဲ့ဒီအချိန်မှာယောမစစ်သားတွေအစိုးရိမ်ဆုံးအချိန်ဖြစ်တယ်ဘာလို့လဲဆိုရင်အဲ့ဒီအချိန်မှာယောမအစိုးရထဲမှာရှိတဲ့အာဏာပိုင်တွေကိုဂျူးလူမျိုးတွေကလုတ်ကြံဖို့ကျွန်တော်ထင်တယ်တမိုင်းမှာခဏခဏလေးလုတ်ကြံနေတယ်တူတယ်နော်အဲ့ဒီအချိန်မှာအလုတ်ကြံခံရဆုံးအချိန်ဖြစ်တယ်အဲကြောင့်တို့ကတခြားမြို့တွေကဟာလာစစ်တီယောမစစ်တီတော်တွေကိုခေါ်ပြီးတော့မှယေရုရှလင်မြို့ကိုလုံခြုံရေးအကြီးအကျယ်ချထားတဲ့အချိန်ဖြစ်တယ်ဒါကျွန်တော်တို့တမိုင်းနောက်ခံရသိရတာဘာလို့ဒီအချိန်မှာပြဿနာဖြစ်မှာတို့အရန်ကြောက်တယ်အဲ့လိုနေ့မျိုးမှာအရှင်ရှုကမြဲကလေးကိုစီးပြီးတော့မှယေရုရှလင်မြို့အရှိတကားကနေယေရုရှလင်မြို့ထဲကိုဝင်တာဖြစ်ပါတယ်ဟုတ်ပြီဗက်ပါကေရွာကနေယူလာတဲ့မြဲကလေးကိုဘလို့လှုပ်ဆောင်လဲဆိုရင်ယေရှုသည်ထံတော်သို့မြဲကလေးကိုဆောင်ခဲ့၍ယေရှုထံတော်သို့မြဲကလေးကိုဆောင်ခဲ့၍မိမိတို့အဝတ်ကိုမြဲကြောပေါ်မှာတင်ပြီးလင်ကိုတော်သည်စီးတော်မူ၏လို့ပြောပါတယ်တပည့်တော်တွေဒီမှာပထမဆုံးတစ်ချက်ကတပည့်တော်တွေဘာလုပ်လဲသူတို့အဝတ်ကိုမြဲကြောပေါ်မှာတင်ပြီးအဲ့ဒီအဝတ်ပေါ်မှာခရစ်တော်ကိုစီးစေတာဖြစ်ပါတယ်ဒါအောင်ကြည့်ခြင်းအဖြစ်မြဲကလေးဟာအဘယ်သူမျှမစီးသေးတဲ့မြဲကလေးဆိုတာကျွန်တော်တို့တွေ့နိုင်တာဖြစ်ပါတယ်တစုံတစ်ယောက်စီးပြီးသားမြဲနော်လူတွေစီးဖို့ရန်လေ့ကျင့်ပြီးသားမြဲတကောင်သာဖြစ်မယ်ဆိုရင်ဒီမြဲရဲ့ခန္ဓာကိုယ်နဲ့အံဝင်ခွင်ကြဖြစ်တဲ့မြဲကုန်းဒီတစ်ခုခုကတော့အစင်သင့်ရှိပြီးသားဖြစ်ပါတယ်ဒီမြဲကလေးကဘယ်သူမှမစီးဘူးသေးတဲ့အရိုင်းလေးတက်တက်ဖြစ်တဲ့အတွက်ကြောင့်မြဲရိုင်းလေးဖြစ်တဲ့အတွက်ကြောင့်သူ့မှာမြဲကုန်းဒီမရှိသေးဘူးဒါကြောင့်တပည့်တော်တွေကဘာလုပ်လဲသူတို့ရဲ့အဝတ်ကိုမြဲကြောပေါ်မှာခင်းပေးပြီးတော့မှအရှင်ရှုကိုစီးစေတာဖြစ်ပါတယ်နော်ဒါကြောင့်ဒီလိုမျိုးမြဲစီးတယ်ဆိုတာကဓမ္မောင်းကာလမှာကျွန်တော်ကြည့်တဲ့အခါမှာဘယင်တွေပဲလှုပ်လေလှုပ်ထရှိတဲ့အရာတနည်းအားဖြင့်ပြောမယ်ဆိုရင်ဘယ်လိုခေါ်မလဲဘယင်တွေရဲ့မင်းခမ်းမင်းသားမှာလှုပ်လေလှုပ်ထရှိတဲ့မြင်ကွင်းတစ်ခုဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး1အပိုင်ငယ်33မှာတမန်ကျမ်းစာကဘယ်လိုဖော်ပြလဲကျွန်တော်ကြည့်အောင်နော်300အခန်းကြီး1အပိုင်ငယ်33မှာရှင်ဘုရင်ကလည်းသင်တို့အရှင်ဤကျွန်များကိုခေါ်၍ငါသားရှောလမုန်ကိုငါဤမြင်းလားတော်ပေါ်မှာစီးစီလက်ဂိဟုန်မျိုးတို့ဆောင်သွားကြလော့အမရှောလမုန်ကိုငါဤမြင်းလားတော်ပေါ်မှာစီးစီလက်ခရစ်တော်ကလည်းဘယင်တယောက်ပုံရိပ်အနေနဲ့ဘာလို့လဲဆိုရင်သူမြဲကိုစီးတာဖြစ်ပါတယ်နောက်ယောဘဝတ္ထုခန်းကြီး7အပိုင်ငယ်7ကျွန်တော်တစ်ချက်လောက်ဖတ်ပြခြင်းနဲ့ယောဘဝတ္ထုခန်းကြီး7အပိုင်ငယ်7တိုးတော်လဲရိုင်းသောမြဲကလေးသည်လူအဖြစ်သို့ရောက်သောအခါလူမိုက်သည်ပညာတတိရလိမ့်မယ်ယောဘဝတ္ထုမှာယောဘကပြောလဲမြဲကလေးနဲ့ယောဘတွဲသုံးထားတဲ့နာမဝိသေသနကဘာလဲဆိုရင်ရိုင်းသောပြောချင်တာမြဲတွေကအသက်အရွယ်တစ်ခုရောက်လာရင်ပိုင်ရှင်ရဲ့သင်တန်းပေးမှုကြောင့်
ပိုင်ရှင်ရဲ့ training ပေးထားမှုကြောင့်မြဲတွေကယဉ်ကျေးလိမ္မာလာတယ်ဒါပေမဲ့မြဲကလေးအနေထားမှာတော့ဘာဖြစ်လဲဆိုရင်သူတို့ကရိုင်းတယ်မတုံသင်ရသေးဘူးသူတို့ကိုမပြုတ်ပြင်ရသေးဘူးသင်တန်းမပေးရသေးဘူးမ train ရသေးဘူးဒါပေမဲ့ဒီမှာအံ့ဩစရာကောင်းတယ်နော်တခါမှဘယ်သူမှမစည်းဘူးတဲ့မြဲကလေးပေါ်မှာအရှင်ရှုကအဝတ်လေးခင်းပြီးတော့မှထိုင်စီးတဲ့အခါမှာမြဲကလေးကထွက်လည်းမပြေးဘူးအရှင်ရှုကိုခါလည်းမချဘူးငြိမ်ငြိမ်ဝှက်ဝှက်ပဲဗျာနော်ဒီဘေသနိရွာကနေယေရုရှလင်မြို့ထဲရောက်တဲ့အထိမြဲကလေးကထွက်လည်းမပြေးဘူးခရစ်တော်ကိုခါလည်းမခါချဘူးညီကြီးပေါ်မှာလှဲလည်းမအိပ်ဘူးဗဒတ်လည်းမရက်ဘူးတိမ်တိမ်မွေ့မွေ့နေပဲသူကသွားတာအဲ့ဒီကနေဘာကိုဖော်ပြခြင်းလဲခရစ်တော်ဟာဖန်ဆင်းရှင်ဖခင်ဖြစ်တယ်ဆိုတာကိုတမန်ကျမ်းစာကကျွန်တော်တို့ကိုဖော်ညွှန်းနေတာဖြစ်ပါတယ်အေဒင်ဥယျာဉ်မှာပထမအာဒံပထမလူဆုံးရှုံးခဲ့တဲ့နော်တရိစ္ဆာန်ရှိသမျှကိုအုပ်ဆိုးရတယ်ဆိုတဲ့အခွင့်အလန်းကိုနောက်ဆုံးအာဒံဒုတိယလူဖြစ်တဲ့ခရစ်တော်ကပြန်လဲရယူခြင်းရဲ့ပုံရိပ်တစ်ခုဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာနော်ဖန်ဆင်းခြင်းရဲ့ပြင်စမနေ့မှာဘုရားသခင်ကငှက်တွေငါးတွေဖန်ဆင်းတယ်တာရမနေ့မှာတော့ဒီခြေလေးချောင်းတရားဝါတွေဘုရားသခင်ဖန်ဆင်းတယ်ဆိုတော့ဒီတရားဝါတွေအားလုံးကိုအာဒံကဘာလုပ်လဲအုပ်ဆိုးရတယ်ဒါကြောင့်ပထမအာဒံဆုံးရှုံးခဲ့တဲ့အရာတွေကိုနောက်ဆုံးအာဒံဒုတိယလူဖြစ်တဲ့ခရစ်တော်ကပြန်လည်ရယူတယ်ဆိုတာကိုကျမ်းစာထဲမှာပုံရိပ်တချို့တွေ့ရမှာဖြစ်ပါတယ်ရှမသက်ခရစ်ဝင်ကျမ်းခန်းကြီး7ပိုင်ငယ်24မှာဗိမာန်တော်အခွန်ဆောင်ဖို့ရန်ဖြစ်လာတဲ့အခါမှာခရစ်တော်ဖခင်ကတပည့်တော်ဖြစ်တဲ့ပေတရုကိုဘာပြောလဲကျွန်တော်ဖတ်ပြမယ်မဿဲအခန်းကြီး7အပိုင်ငယ်24မှာကပရနောင်မြို့သို့ရောက်သောအခါဗိမာန်တော်အခွန်ဒီဟုသောဒီဒရမကိုခံသောသူတို့သည်ပေတရုစီသို့လာ၍သင်၏ဆရာသည်ဒီဒရမကိုမပေးသလောဟုမေးလျင်ပေးပါသည်ဟုပေတရုဆို၏နောက်အပိုင်ငယ်29မှာအိုင်တို့သွား၍ငမြားကိုချလော့ရှေးဥစွာရသောငါးကိုယူ၍ပါဇက်ကိုဖွင့်လင်တတာတဲတပြားကိုတွေးလိမ့်မည်ထိုငွေကိုယူ၍ငါအဖို့နှင့်သင်အဖို့ထိုသူတို့အားပေးလောဟုမိန့်တော်မူ၏ခရစ်တော်ဘာလုပ်ခိုင်းလဲပေတရုကိုငမြားသွားချခိုင်းတယ်တခါတည်းပါမှလဲမင်းပထမဆုံးမိတဲ့ငါးရဲ့ပါဇက်ထဲမှာဟာလားသူဘာပြောလဲငါးရဲ့ပါဇက်ထဲမှာတွေ့တဲ့ကျွန်တော်ဒီမဿဲ7အပိုင်ငယ်29အရာဆိုရင်တတာတဲ့တပြားအဲ့ဒါကိုယူပြီးမင်းနဲ့ငါအတွက်အခွန်ပေးလို့ပြောပါတယ်စဉ်းစားနော်ခရစ်တော်ကကုန်းပေါ်မှာနေတယ်ဒါပေမဲ့ဖန်ဆင်းရှင်ဘုရားဖြစ်တဲ့အတွက်ကြောင့်ပေတရုငမြားချတဲ့အခါမှာပေတရုငမြားမချခင်ကတည်းကငွေအကျွေစိတ်တစ်စိတ်ကိုမြို့ထားပြီးသားငါးကပေတရုချတဲ့ငမြားကိုလာဟပ်ဖို့ရန်အတွက်အရှင်ရှုကကုန်းပေါ်ကနေဘာလုပ်လဲအဲ့ငါးကိုအုပ်ဆိုးနေတာထိမ့်ချုပ်နေတာဒါကြောင့်ရေထဲကငါးကိုသူလိုချင်တဲ့အချိန်မှာသူလိုချင်တဲ့ပုံစံနဲ့ငမြားချိတ်မှာပါလာအောင်ထိမ့်ချုပ်နိုင်တဲ့ပုံကူဖြစ်တာကိုကြည့်ချင်းအဖြစ်ပထမအာဒံဆုံးရှုံးတဲ့အရာတွေကိုနောက်ဆုံးအာဒံဒုတိယလူဖြစ်တဲ့ခရစ်တော်ကပြန်လဲသိမ့်ပိုက်တယ်ဆုံးရှုံးသွားသောအရာများကိုပြန်လဲရယူတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီမာကု7ခွန်မှာတော့ဗာတွေ့ရလဲဘယ်သူမှမစီးဘူးတဲ့မြဲကလေးကိုအခန့်သားတက်စီးတယ်မြဲကလေးကညင်ဝှက်ပြပြားနေတယ်ဒါလဲခရစ်တော်ကသူဟာဖန်ဆင်းရှင်ဖြစ်တယ်ဆိုတာပြသတာဖြစ်ပါတယ်နောက်ပေတရုခရစ်တော်ကို3ချိန်ညင်းမဲ့အဖြစ်ဖြစ်မှာလဲမဿဲ26:34မှာကျွန်တော်ဖတ်ပြမယ်နော်ပေတရုကပြောတာကိုလူတွေကိုတော့စိတ်ပြက်ပြီးမဲ့ကျွန်တော်ကိုတော့စိတ်မပြက်ပါဘူးပြောတဲ့အခါမှာအရှင်ရှုကမဿဲ26:34မှာယေရှုကလည်းငါအမှန်ဆိုသည်ကယနေ့ညတွင်ကြက်မတုံမီသင်သည်3ချိန်မြောက်အောင်ငါ့ကိုညင်းပယ်လိမ့်မယ်လို့ပြောတယ်။ဘာမှပြည့်စုံလဲအပိုင်ငယ်84-85မှာမဿဲ26နော်ပေတရုသည်ထိုသူကိုငါမသိဟုဒိတ်တံပြု၍ကျိန်ဆို၏3ချိန်မြောက်ခရစ်တော်ညင်းတယ်ထိုခဏချင်းတွင်ကြက်တွန်လေ၏ယေရှုကကြက်မတုံမီသင်သည်3ချိန်မြောက်အောင်ငါ့ကိုညင်းပယ်လိမ့်မည်ဟုမိန့်တော်မူသောစကားကိုပေတရုသည်တတိယသဖြင့်ပြင်သို့ထွက်၍ပြင်းစွာငိုကြွေးလေ၏ရေထဲကငါးကိုထိမ့်ချုပ်တယ်ကုန်းပေါ်ကမြဲကိုထိမ့်ချုပ်တယ်နောက်အတောင်ပါတဲ့ကတဝါငှက်အုပ်စုဝင်ဖြစ်တဲ့ကြက်ကိုလည်းပေတရုခရစ်တော်ကို3ချိန်ညင်းပြီးမှတွန်ဖို့ရန်အတွက်
အရှင်ရှိဘာလို့ထားလဲထိန်းချုပ်ထားတာဖြစ်တယ်ကြက်လဲ तू တတ်မှတ်တဲ့အချိန်မှာတုံရတယ်ငါလဲ तू ဟတ်ခိုင်းတဲ့ငမားတံမှာလာငမားချိတ်ကိုလာဟတ်ရတယ်မြဲကလေးလဲသူ့အလိုကျ तू သွားချင်တဲ့နေရာကိုပို့ရတယ်ဒါအောင်ကြည့်ချပြည့်နောက်ဆုံးအာဒံဒုတိယလူဖြစ်တဲ့သခင်ဖျားဟာပထမအာဒံအေဒင်ဥယျာဉ်မှာဆုံးရှုံးခဲ့တဲ့တရဝါပေါင်းမြောက်များစွာပေါ်မှာတရဝါအားလုံးပေါ်မှာအုပ်ဆိုးရတဲ့အခွင့်ကို तू သည်ပြန်လည်ရယူနိုင်စွမ်းရှိတဲ့ပုံကူဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ तू သည်တာမန်ရှင်မင်းမဟုတ်ဘူးဘယင်တကာတို့ရဲ့ဘယင်ဖြစ်တယ်ဆိုတာဒီအဖြစ်တွေကမိမောင်းထုတ်ပြနေတာဖြစ်ပါတယ်။ကဲတပည့်တော်တွေကအဝတ်ခင်းပေးတယ်ခရစ်တော်ကအဲ့ဒီတပည့်တော်တွေအခန့်သားခင်းထားပေးတဲ့အဝတ်ပေါ်မှာထိုင်ပြီးမြဲကလေးကိုစီးသွားတယ်။ဘာတွေဆက်ဖြစ်လဲအပိုင်ငယ်ရှစ်မှာမာသဲမာကု7အပိုင်ငယ်ရှစ်မှာလူများတို့သည်မိမိတို့အဝတ်ကိုလမ်း၌ခင်းကြ၏တပည့်တော်တွေကသူတို့အဝတ်ကိုမြဲကြောပေါ်မှာခင်းပေးတယ်လက်ရဘက်လက်ဝဲဘက်မှာရှိတဲ့လူထုပိဋကကတော့သူတို့အဝတ်တွေကိုလမ်းပေါ်မှာခင်းပေးတာဖြစ်ပါတယ်အဲ့ချိန်မှာဘာတွေ့ရလဲမြဲကလေးကအခန့်သားပဲနော်အဲ့ဒီအဝတ်ပေါ်မှာနင်းသွားတယ်မျက်စိထဲမှာမြင်အောင်ကြည့်တာမန်အချိန်မှာမြဲတကောင်ဟာလူတွေရဲ့အဝတ်အစားကိုနင်းဖို့ဆိုတာမဖြစ်နိုင်ဘူးနင်းရင်အဲ့မြဲကိုဂဲဒီပိုင်းနဲ့ထုပြီးတော့မှမောင်းမှာဟဲ့မြဲဆိုပြီးမှဟဲ့တရိတ်ဆန်ဆိုမောင်းမှာအခုတော့မြဲပေါ်မှာသခင်ဖျားစီးနှင်းလိုက်ပါလာတဲ့အတွက်ကြောင့်လူတွေကရက်ရောစွာသူတို့အဝတ်တွေကိုခင်းပေးတာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဟာလာဒီအစီအစဉ်ကိုကြည့်ရှုနေတဲ့ဓမ္မဝန်ဆောင်တွေရှိမယ်ဆိုရင်လည်းဒီကနေကျွန်တော်ဝิญဉ်ရေးရသင်ခန်းစာတစ်ခုပေးချင်ပါတယ်တကယ်တော့ကျွန်တော်တို့ရောက်လေရမှာနော်ညီကောင်မောင်တော်မတွေမိသားစုတွေကကျွန်တော်တို့ကိုနွေးထွေးနဲ့လိုက်လဲနဲ့နော်အဲ့ခံကျွေးမွေးတာနေရာထိုင်ခင်းကောင်းပေးရခြင်းဟာမြဲကလေးလိုပါပဲမြဲကလေးပေါ်မှာခရစ်တော်ပါတဲ့အတွက်ကြောင့်မြဲကလေးဒီပွဲလည်တင့်တယ်လို့ကျွန်တော်တို့အသက်တာကလည်းအရှင်ယေရှုရဲ့နာမကိုသယ်ဆောင်နေသောကြောင့်သာအရှင်ယေရှုရဲ့နာမတော်အတွက်ကျွန်တော်တို့အစီခံနေလို့သာလူတွေကမြဲကလေးကိုအဝတ်ခင်းပေးတယ်လို့ကြိုးဆိုတယ်လို့ကျွန်တော်တို့ကိုလည်းကြိုးဆိုတယ်ဆိုတာမမေ့ပါနဲ့မိတ်ဆွေအရေးချင်းကြောင့်ဟုတ်လားမဟုတ်လားသိချင်ရင်လွယ်လေးပါပဲခရစ်တော်မပါဘဲနဲ့ခရစ်တော်နာမမပါဘဲနဲ့မိတ်ဆွေသွားကြည့်လိုက်လူတွေရဲ့လက်ခံကြိုးဆိုမှုကခရစ်တော်ပါပြီးသွားတာနဲ့တခြားစီပဲဖြစ်တယ်ဒီမြဲကလေးပေါ်ကနေခရစ်တော်ဆင်းလိုက်မြဲကလေးတစ်ကောင်နဲ့ယေရုရှလင်မြို့ထဲဝင်ခိုင်းလိုက်ကြည့်ကျွန်တော်ထင်တယ်အဖမ်းခံရမှာနော်ဟာလာရက်ွက်ထဲရောက်လာတဲ့ကျူးကျော်မြဲတစ်ကောင်ဆိုပြီးတော့မှဖမ်းပြီးတော့မှဟာလာပိုင်ရှင်ကိုလည်းမင်းကိုမြဲကိုမထိန်ဘူးဆိုပြီးတော့မှအရေးယူရင်ယူမယ်ဒီမြဲကလေးကိုလည်းဒဏ်မြဲပိုင်ရှင်ကိုလည်းဒဏ်ငွေတွေပါရိုက်နိုင်တယ်ကျွန်တော်ပြောချင်တာကဒီမြဲကလေးဘာလို့ဒီလိုမျိုးကြိုးဆိုခံရလဲမြဲကလေးရဲ့ကိုယ်ပိုင်အရေးချင်းကြောင့်မဟုတ်ဘူးမြဲကလေးပေါ်မှာစီးလာတဲ့သခင်ကြောင့်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့လည်းကိုမြဲနေရာမှာရှိရဆိုတာဘယ်တော့မှမမေ့ပါနဲ့ကျွန်တော်တို့အသက်တာထဲမှာသခင်ဖျားရှိနေလို့သာသခင်ဖျားနာမတော်ကြောင့်သာသခင်ဖျားရဲ့အမှုတော်ထဲမှာကျွန်တော်တို့ပါနေလို့သာလူသားတွေကကျွန်တော်တို့ကိုနွေးထွေးဖက်လဲတကင်းနော်တကယ်ကိုဧည့်သည်ဝိအစွမ်းကုန်ပြုပြီးတော့မှကြိုးဆိုတယ်လက်ခံတယ်ဆိုတာကိုကျွန်တော်တို့သတိရဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဟုတ်ပြီဒီအဝတ်တွေခင်းတဲ့သဘောတဘာဝကိုလည်းကျွန်တော်ကျမ်းစာထဲမှာတွေ့ရပါတယ်ကျွန်တော်ကျမ်းစာတစ်ချက်ဖတ်ပြချင်တယ်400အခန်းကြီး9အပိုက်ငယ်73မှာသူတို့သည်အလင်းမြန်ထသဖြင့်အတိမိမိတို့ဝတ်လုံကိုယူ၍လှေကားထိပ်ပေါ်ယေဟုအောက်မှခင်းလက်ယေဟုသည်ရှင်ပြန်ဖြစ်တော်မူ၏ဟုတဘိုးမုတ်၍ဟစ်ကြော်ကြ၏ဣသရေလနိုင်ငံမှာယေဟုကိုတမန်စစ်တပ်ကအရာရှိတယောက်ဘဝကနေဖျားသခင်ကရှင်ပြန်အနေနဲ့ဗိတ်သိက်ပေးတဲ့အခါမှာသူ့ရဲ့လုပ်ဖော်ဆောင်ဘက်တွေကဘာလုပ်လဲသူတို့အဝတ်တွေကိုခင်းပြီးတော့မှယေဟုကိုဘယင်အနေနဲ့ကြိုးဆိုတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ကျွန်တော်ပြောချင်တာဒီအဝတ်ခင်းနေဆိုတာကရှင်ဘယင်ကိုဂုံပြုတဲ့ပုံရိပ်တစ်ခုဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်နောက်အပိုက်ငယ်ရှစ်မာကု7အပိုက်ငယ်ရှစ်ခါခွေးမှာလည်းပါတွေ့ရလဲအချို့တို့ဟာတဲ့တစ်ကိုင်းတစ်ခက်များကိုခုတ်၍လမ်း၌ခင်းကြတယ်ကျွန်တော်ထင်ပါတယ်အဝတ်အစားခင်းဖို့ရန်မပါလာတဲ့သူတွေဖြစ်နိုင်တယ်အစင်မပြေတဲ့လူတွေဖြစ်နိုင်ဒါမှမဟုတ်လို့ရှိရင်လဲဟာလာဒီ
စုံပလွန်ခက်တွေကိုဟာလာသူတို့ဒီရှင်ဘင်းကိုကြိုဆိုတဲ့ပြရုပ်တစ်ခုအနေနဲ့သူတို့ဘာလုပ်လဲဆိုရင်သူတို့ဟာလာလမ်းနိုင်ခင်းတဲ့ပုံစံကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်တစ်ကိုင်းတစ်ခက်တွေကိုခုတ်ပြီးတော့မှလမ်းမှာခင်းတယ်ဒီနေ့ပြမဆိုအရှင်ရှုကိုရှင်ဘင်းတစ်ပါးအနေနဲ့သူတို့ကြိုဆိုတာဖြစ်ပါတယ်နောက်အပိုက်ငယ်9နဲ့10မှာတော့အချက်၄ချက်တွေ့ရတယ်အဲ့ဒါဘာဘယ်သူတွေလုပ်တဲ့ဟာလဲဆိုရင်ခရစ်တော်ရဲ့အရှိမသွားတဲ့သူတွေရှိတယ်အနောက်ကနေသွားတဲ့သူတွေရှိတယ်ကျမ်းစာကတော့ရှေ့နောက်လိုက်သွားသောသူများသူတို့လုပ်တဲ့အရာက၄ခုရှိပါတယ်အဲ့ဒါလေးကိုကျွန်တော်ဖတ်ပြမယ်ရှေ့နောက်သွားတဲ့သူတွေဘာလုပ်လဲရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး7ရှေ့နောက်သွားတဲ့သူတွေလုပ်တဲ့အရာပထမတစ်ခုကရှေ့နောက်လိုက်သွားသောသူတို့ကဟောရှနဖြစ်စေတည်းဟိုဇဲနာတော့ကြားဘူးတယ်နော်ဟောဇဲနာတခြင်းအောင်ဆိုကြတယ်ဟောရှနရဲ့အဓိပ္ပာယ်ကဘာလဲဆိုရင် save now ယခုကျွန်တော်တို့ကိုကယ်တင်ပါတချို့ကျမ်းစာပညာရှင်ကတော့ဘလို့အဓိပ္ပာယ်ဖွင့်လဲ save we pray တချို့ကျတော့ save we pray from our Roman oppressor ကျွန်တော်တို့ကိုနှိပ်စက်ညှင်းဆဲနေတဲ့ဖိနှိပ်ချုပ်ချယ်နေတဲ့ယောမလူတွေလက်ကကျွန်တော်တို့ကိုကယ်တင်ပါဆိုပြီးတော့မှအော်တယ်ဆိုပြီးတချို့ကလည်းပြောပါတယ်ဒီသူတို့ရဲ့ဟောရှနဆိုတဲ့အော်ဟစ်တန်ဟာဘယ်ကနေရောက်လာလဲဆိုရင်သူတို့တနည်းအားဖြင့်ပြောမှဆိုရင်သူတို့ကြုံပြုတ်ခံနေရတဲ့အတွက်ကြောင့်သူတို့တန်တနဲ့အထူးသဖြင့်တော့သူတို့ကိုနှိပ်စက်နေတဲ့ယောမအစိုးရလက်အောက်ကနေကယ်တင်မဲ့ရှင်ဘီအနေနဲ့အရှင်ရှုကိုသူတို့ကမျှော်လင့်တောင်းတတဲ့အတွက်ကြောင့်သူတို့ဘာလုပ်ကြလဲဆိုရင်အော်ဟစ်တာဖြစ်ပါတယ် save now ယခုကယ်တင်ပါအရှင်မင်းကြီးဆိုတဲ့အဓိပ္ပာယ်ရတဲ့ဟောရှနဆိုတဲ့စကားရပ်ကိုသူတို့အော်ဟစ်ကြတာဖြစ်ပါတယ်ပြီးသူတို့ဘာဆက်ပြောလဲထာဝရဘုရားအခွင့်နှင့်ကြွလာတော်မူသောသူသည်မင်္ဂလာရှိစေတည်းအဲ့ဒီစကားကတော့ဘာကိုမိမောင်းထိုးပြလဲဆိုရင်ခရစ်တော်သည်ဂတိတော်နဲ့ဆက်ဆိုင်တဲ့မေရှိယဆိုတာကိုပရိသတ်ကြီးကဘာလို့လဲဆိုရင်ဝန်ခံနေတာဖြစ်ပါတယ်ဒီအကြောင်းအရာဟာ138ခုမြောက်သောစာလံအပိုက်ငယ်25 26ကိုသူတို့ကကိုးကားပြီးတော့မှအော်ဟစ်နေတာဖြစ်ပါတယ်ကျွန်တော်ကျမ်းစာဖတ်ပြမယ်138ခုမြောက်သောစာလံအပိုက်ငယ်25 26အိုထာဝရဘုရားကယ်တင်တော်မူပါဟုတောင်းပန်ပါ၏အိုထာဝရဘုရားကောင်းကြီးမင်္ဂလာကိုပေးတော်မူပါဟုတောင်းပန်ပါ၏ထာဝရဘုရား၏အခွင့်နှင့်ကြွလာတော်မူသောသူသည်မင်္ဂလာရှိစေတည်းထာဝရဘုရား၏အိမ်တော်ထဲကကျွန်တော်တို့သည်ကိုတော်ကိုကောင်းကြီးပေးကြပါ၏လို့ပြောပါတယ်ဒါကြောင့်သူတို့ထာဝရဘုရားအခွင့်နှင့်ကြွလာတော်မူသောသူမင်္ဂလာရှိစေတည်းလို့ဂျူးလူမျိုးတွေကအော်နေခြင်းသည်ဘာကိုရည်ရွယ်လဲဆိုရင်ခရစ်တော်သည်ဂတိတော်နဲ့ဆက်ဆိုင်တဲ့ promise Messiah မေရှိယဖြစ်တယ်ဆိုတာသူတို့ကဝန်ခံနေတာဖြစ်ပါတယ်ပြီးရင်ဆက်ပြောတယ်မာကု7တတိယအချက်သူတို့ဘာပြောလဲတတိယမှာထာဝရဘုရားအခွင့်နှင့်ယခုတည်လူသောငါတို့အဘဒါဝိဒ်၏နိုင်ငံတော်သည်မင်္ဂလာရှိစေတည်းဒီကနေဘာပြောချင်လဲခရစ်တော်သည်ဒါဝိဒ်မင်းဆက်ရဲ့ဒါဝိဒ်မင်းမျိုးရဲ့ယာဇပလင်ကိုဧကံမုတ်ချမကြာတော့တဲ့အချိန်ကာလမှာထိုင်တော့မဲ့ပုဂ္ဂိုလ်တော်မြတ်အနေနဲ့သူတို့ဘာလုပ်လဲဆိုရင်အတိမတ်ပြုဝန်ခံနေတာပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်အစေခံကျွန်နဲ့မိုးကြိုးသားများအကြောင်းကိုကျွန်တော်သင်တဲ့အခါမှာကျွန်တော်ပြောခဲ့ပူပါတယ်ယောဟန်တို့ယာကုပ်တို့ခရစ်တော်ဘုံပွင့်တဲ့အချိန်နိုင်ငံတော်တည်ထောင်မဲ့အချိန်ဆိုတာသူတို့ကအဝေးကြီးကိုမတွေးဘူးမကြာတော့တဲ့ကာလနိနိကက်ကလို့သူတို့ခံယူတာအဲ့ဒါကြောင့်ပဲဖြစ်ပါတယ်ကျွန်တော်ပြောပြီးပြီလေခရစ်တော်ဒေသစာကြီးကြွချီတဲ့နေရာတိုင်းမှာခရစ်တော်ကိုဘယင်နေရာမှာတင်မြှောက်ဖို့ရန်လိုက်လာတဲ့သူတွေမြောက်များစွာရှိတယ်ဒါကြောင့်သူတို့အဲ့လိုမျိုးအော်ဟစ်တယ်တနည်းခရစ်တော်ကိုတကယ်ရောမအစိုးရကိုတိုက်ထုတ်ပြီးသူတို့ကိုကယ်တင်မဲ့ကယ်တင်ရှင်နဲ့သူတို့မျှော်လင့်နေတာဖြစ်တယ်ပြီးရင်နံပါတ်၄ချက်တစ်ချက်မှာသူတို့ဘလို့အော်လဲကောင်းကင်ဘဝဝယ်ဟောရှနဖြစ်စေတည်းဟုကြွေးကြော်တယ်လို့ပြောပါတယ်အဲကောင်းကင်ဘဝဝယ်ဟောရှနဖြစ်စေတည်းဆိုတာဘာကိုရည်ညွှန်းလဲဆိုရင်အဓိကအဖြစ်ကောင်းကင်ဘုံမှာရှိတဲ့ဖယားသခင်ကိုသူတို့ချီးမွမ်းတာဖြစ်တယ်လို့ကောင်းကင်ဘုံမှာရှိတဲ့
အမြင့်ဆုံးသောဖျားသခင်ထံကနေကယ်တင်ခြင်းအမှုကိုသူတို့မျှော်လင့်တောင်းတသောအနေနဲ့ကောင်းကင်ဘဝဝယ်ဟောရှနဖြစ်စေတည်းလို့သူတို့ကြွေးကြော်တာပဲဖြစ်ပါတယ်ဒီမှာကျွန်တော်ဖြစ်စွပြီးပြောချင်တာလေးတစ်ခုရှိတယ်ဒီကျမ်းစာသင်တန်းကိုနားထောင်နေတဲ့ပရိသတ်ထဲမှာကမ္ဘာပေါ်မှာနာမည်ကြီးခဲ့တဲ့ရုပ်ရှင်ကားတကားဖြစ်တဲ့ဘင်ဟာရုပ်ရှင်တချို့ကြည့်ဘူးပါလိမ့်မယ်ဘင်ဟာကကျွန်တော်ထင်တယ်စာရေးဆရာတန်လွင်ဖေသွန်တော်မှရေးခဲ့ဘူးတယ်ကျွန်တော်ဘာသာပြန်ပေါ့နော်မြောက်ဝစ်လုံတို့ဘင်ဟာတို့ဘင်ဟာကခရစ်တော်နဲ့ခစ်ပြိုင်သူ့အကြောင်းကတော့ကျမ်းစာထဲမှာတော့တွေ့မှာတော့မဟုတ်ဘူးသမိုင်းမှာတကယ်ရှိခဲ့တဲ့ပုဂ္ဂိုလ်သူကရောမစစ်တပ်ထဲမှာစစ်မှုထမ်းခဲ့ဘူးတဲ့စစ်မှုထမ်းဟောင်းတစ်ယောက်ဖြစ်တယ်အဲ့ကျွန်တော်လေ့လာဘူးတဲ့အကြောင်းအရာမှာတော့ဘာတွေ့ရဆိုရင်ဘင်ဟာတို့လူပဲရောမစစ်တပ်ကနေထွက်လာတဲ့စစ်ပြန်တွေဟာယူဒပြည်ကိုပြန်ရောက်လာတဲ့အခါမှာသူတို့ဒီရောမအစိုးရကိုတွန်းလှန်ပုန်ကန်ဖို့ရန်အတွက်တောထဲမှာနော်တေဂန္ဒယထဲမှာယူဒမျိုးချစ်ကျွန်တော်ခဏခဏပြောနေတဲ့ဒီဇေလုတ်ဆိုအဖွဲ့တွေလို့ပေါ့နော်ယူဒမျိုးချစ်တပ်သားတွေကိုသူတို့ကသင်တန်းတွေပေးတယ်သူတို့တမိုင်းနောက်ခံပြောဆိုချက်အရဒီခရစ်တော်ယေရုရှလင်မြို့ကိုမြဲကလေးစီးပြီးဝင်လာတဲ့အချိန်မှာယေရုရှလင်မြို့ထဲမှာခရစ်တော်ကတကယ်လို့ရောမအစိုးရကိုတိုက်ဖို့ဟလာမီးစိမ်းပြလိုက်တာနဲ့ရောမအစိုးရကိုတိုက်မဲ့ယာပေါင်းများစွာသောယူဒပျောက်ကြားတွေယာပေါင်းများစွာသောယူဒဟလာစစ်သားတွေကရှိနေပြီအရောက်ဝတ်တွေနဲ့နော်အရောက်ဝတ်တွေနဲ့သူတို့ခရစ်တော်ကိုသူတို့မျှော်လင့်ထားတာဗာမျှော်လင့်ထားတယ်ခရစ်တော်ဒီမြင်းဖြူကြီးစီးပြီးတော့ယေရုရှလင်မြို့ထဲကိုဝင်းကြွားဝင်လာမယ်လို့သူတို့မျှော်လင့်တာဘာလို့လဲဆိုရင်မြင်းဆိုတာကစစ်ရေးသင်္ကေတဖြစ်တာအဲ့ခါကနိုင်ငံတစ်ခုမှာဥဆောင်တဲ့ဘရင်မြင်းစီးပြီးဆိုတိုင်းသူပြည်သားတွေအရန်ကြောက်တယ်ဘာလို့လဲမြင်းစီးရင်အိမ်နီးချင်းနိုင်ငံတနိုင်ငံနဲ့မကြခင်စစ်မှတ်ဖြစ်ပွားတော့မယ်ပြည်သူတွေတည်ဆုံးတော့မယ်ဒါကြောင့်တုတ်တန်ကျမ်းမှာလည်းပြောတယ်လေတုတ်တန်21:31မှာစစ်တပ်ရာကာလအဖို့မြင်းများကိုပြင်ဆင်တော်လဲမြင်းဆိုတာစစ်ရေးသင်္ကေတဖြစ်တယ်ဒီကျွန်တော်ပြောတဲ့ဘင်ဟာတို့လိုနော်ဣသရေလပျောက်ကြားတွေကခရစ်တော်ကိုမြင်းစီးပြီးဝင်လာမယ်လို့ထင်တဲ့အခါမှာခရစ်တော်ကမြဲစီးပြီးဝင်လာတယ်မြဲကြတော့ဘာသင်္ကေတလဲဆိုရင်ငြိမ်းချမ်းရေးနဲ့တာယာဝပြောရေးသင်္ကေတဖြစ်တယ်တိုင်းပြည်မှာရှင်မြင်းစီးရင်တိုင်းပြည်ကကြီးပွားတိုးတက်နေတယ်တိုင်းပြည်ကငြိမ်းချမ်းနေဆိုတဲ့သဘောတဘာဝဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကမှန်ပါတယ်ခရစ်တော်ဗေသနိရွာကနေယေရုရှလင်မြို့ထဲဝင်လာတော့မယ်ဆိုတဲ့အခါမှာကြိုဆိုတဲ့လူတွေကသူတို့ရဲ့မျက်စိထဲမှာပုံဖော်ထားတဲ့ခရစ်တော်ရဲ့ပုံရိပ်တစ်ခုရှိပါလိမ့်မယ်ဒါပေမဲ့တကယ်ယေရုရှလင်မြို့ထဲခရစ်တော်ဝင်လာတဲ့အခါမှာသူတို့မျက်စိထဲမှာပုံဖော်ထားတဲ့ပုံရိပ်မဖြစ်ခဲ့သူတို့မျက်စိထဲမှာပုံဖော်ထားတဲ့ပုံရိပ်မဟုတ်ဘဲနဲ့တမျိုးတဘာသာခြားနာတဲ့ပုံရိပ်နဲ့အရှင်ရှုကယေရုရှလင်မြို့ထဲဝင်လာတာဖြစ်ပါတယ်ကျွန်တော်မြင်နေဟောရှနာတော့သူတို့អော်ကြတယ်ဒါတန်လွင်ခက်တနင်္ဂနွေနေ့ဖမ်ဆန်ဒေးမှာဒါပေမဲ့ဟောရှနာလို့អော်တဲ့ဗဇက်တွေကနောက်9ရက်လောက်အကြာမှာနော်ဘာပြန်ဟော်လဲဆိုရင်ဟောရှနာလို့អော်သောဗဇက်များကနောက်9ရက်လောက်ကြာတဲ့ခါမှာဘလို့អော်လဲဆိုရင်သူ့ကိုလက်ဝါးကတိုင်မှာရိုက်ထားပါ crucify him ဆိုပြီးတော့မှပြန်អော်ကြတယ်ကျွန်တော်ပြောချင်တာကယေရှုခရစ်တော်ဖခင်ဟာလူသားတို့ရဲ့အလိုဆန္ဒအတိုင်းမဟုတ်ဘဲနဲ့မိမိအလိုတော်အတိုင်းအလုတ်လုပ်တဲ့ဖခင်ဖြစ်ပါတယ်ဟာလေလုယာဒါကြောင့်ကိုယ့်ဘဝကိုပုံဖော်ထုစစ်တဲ့အခါမှာဖခင်ဖန်ဆင်းထားတဲ့ကျွန်တော်တို့ခရစ်တော်အသွေးတော်နဲ့ရွေးဝယ်ထားတဲ့ယုံကြည်သူတွေဟာကိုယ့်ကြမန်ကိုဖန်တီးပိုင်ခွင့်မရှိကျွန်တော်တို့ရဲ့အနာဂတ်ကိုဖန်တီးမဲ့ပုဂ္ဂိုလ်ဟာဖခင်ပဲဖြစ်တယ်ဒါခရိယန်တယောက်ဟာဟိုဟာဖြစ်ချင်တယ်ဒီဟာဖြစ်ချင်တယ်လို့ဖခင်ကိုဆုတောင်းတာတဲ့ဖခင်သခင်ကျွန်တော်အတွက်ကိုတော်ကြံစီထားတဲ့အကြံအစီတော်တွေကိုကျွန်တော်ကျမမြင်တွေ့ပြီးထိုအကြံစီတော်အောက်မှာနာခံခြင်းဝန်ခံခြင်းနဲ့လိုက်ပါနိုင်မှုကျွန်တော်ကျမကိုမဆပါဆိုပြီးခရိယန်တယောက်ကဆုတောင်းမှုဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ခရိယန်တယောက်ကကိုယ့်အကြံစီကိုဖခင်သခင်အတိမတ်ပြုဖို့အတီးပြုဖို့ဆုတောင်းတာတဲ့ဖခင်အကြံစီကိုသိနာလေသဘောပေါက်ပြီးဖခင်အကြံစီတော်ထဲမှာဖခင်အလိုတော်အတိုင်းဝန်ခံသွားလာတတ်သူတယောက်ဖြစ်ဖို့ဆုတောင်းခြင်းသာလေမှန်ကန်တယ်လို့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဘာလို့လဲခ
ကိုရောရှင်ဟာအိုးထိန်ဖြစ်တယ်ကျွန်တော်တို့ကအိုးမြေတွေဖြစ်တယ်ရှုံဟာဘာဖြစ်ချင်လဲဆိုတာသူ့မှာပြောပိုင်ခွင့်မရှိအိုးထိန်ရှင်ကပဲရှုံနဲ့ဟာလာတောက်ရီအိုးလုံးမလားနော်ဒါမှမဟုတ်ဟင်းချက်တဲ့မြေအိုးလုံးမလားဒါမှမဟုတ်ရှင်လဲလက်ဆေးစလုံးလုံးမလားဒါအိုးထိန်သမားရဲ့စိတ်ကူးစိတ်တမ်းပဲရှုံကဟဲ့ငါဒါမဖြစ်ချင်ဘူးပြောလို့မရဘူးကျွန်တော်လည်းဒီတိုင်းပဲကိုရောရှင်ဟာအိုးထိန်ကျွန်တော်တို့ကအိုးမြေဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာမှန်ပါတယ်ဖယားသခင်ပေါ်မှာကျွန်တော်တို့ကပုံစံခွက်နဲ့သွားမလုပ်ပါနဲ့ဖယားသခင်ရဲ့ပုံစံအတိုင်းကျွန်တော်တို့အသက်ရှင်ဖို့ပဲကျွန်တော်တို့စိတ်ကူးပါတခါကျွန်တော်တို့ကဒီဖိလစ်ပိုင်နိုင်ငံကနေမြန်မာပြည်မှာအတိတ်ကာလကရောက်လာပြီးကျွန်တော်တို့ကိုစံစာသင်ပေးမှုတဲ့ဆရာတော်တစ်ပါးရှိတယ်သူ့နာမည်ကရှီတိုနဘာရိုသူဘာပြောဘူးလဲသူပြောတဲ့စကားကျွန်တော်တတ်လုံးမမေ့ဘူးသူအများနဲ့ပြောတယ်စံစာထဲမှာရှိတဲ့ဖယားလူတွေဆူတောင်းတဲ့အခါမှာတဲ့ကိုတော်ပြောပါကျွန်တော်နားထောင်မယ်ကိုတော်ပြောပါကျွန်တော်နားထောင်မယ်ပြောချင်တာဖယားပြောတဲ့အတိုင်းအသက်ရှင်မယ်ပေါ့ဒါပေမဲ့21ရာစုမှာရှိတဲ့ခရိယန်တွေဆူတောင်းတဲ့အခါမှာတော့အဲ့ပုံစံမဟုတ်တော့ဘူးကျွန်တော်ပြောမယ်ကျမပြောမယ်ကိုတော်နားထောင်ပေးပါဒီကျွန်တော်တို့ကဆူတောင်းခြင်းအဖြစ်ဖယားကိုခိုင်းစားဖို့ဆူတောင်းခြင်းအဖြစ်ဖယားကိုပုံသွင်းဖို့ဆူတောင်းခြင်းအဖြစ်ကျွန်တော်တို့ဖြစ်ချင်တာကိုဖယားကိုဖြစ်ခိုင်းဖို့ကျွန်တော်တို့ကဒီ21ရာစုမှာဆူတောင်းခြင်းအကျင့်ကိုကျွန်တော်တို့ကအားကိုးပြီးတော့မှဘာလုပ်လဲဆိုရင်ဇာတိပဂတိလိုဘတွေပြည့်ဖို့အတွက်ကျွန်တော်တို့ကလုပ်နေတာပြဿနာဖြစ်ပါတယ်ကျွန်တော်ဆုမတောင်းရဘူးလို့ကိုယ်လိုအပ်ချက်အတွက်ဆုမတောင်းအောင်လို့မဆိုလို့ဘူးเนาะဆုတောင်းပါဒါပေမဲ့ကျွန်တော်တို့သိရမှာကကျွန်တော်တို့ဆုတောင်းတိုင်းမှာဖယားအလိုတော်မဟုတ်ရင်မပြည့်စုံဘူးနဲ့ဖယားအလိုတော်ဒီတာပြည့်စုံဖို့ကျွန်တော်တို့ရဲ့အသက်တာထဲမှာဝန်ခံတတ်တဲ့သဘောထားပါဖို့လိုတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်လောကမှာစကားရှိပါတယ်ကဲ့ရဲ့9ရက်ချီးမွမ်း9ရက်ခရစ်တော်ရဲ့အဖြစ်ဖြစ်မှာဆိုရင်တော့ချီးမွမ်းတာကတန်လွင်ခက်တနင်္ဂနွေနေ့မှာပြီးတော့မှသူတို့ပြန်ပြီးတော့မှလက်ဝါးကတိုင်မှာတင်ရွေးတတ်ပါလို့ပြောတာက Good Friday တောက်ကြနေ့မှာဖြစ်တယ်မကြားလိုက်ဘူးเนาะမကြားလိုက်ဘူးတနင်္လာအင်္ဂါဗုဒ္ဓဟူးကြာတာပြီးတောက်ကြတယ်ကျွန်တော်9ရက်လို့ပြောတာ9ရက်ပဲကျမ်းစာထဲမှာလည်းဒီလိုအဖြစ်ဖြစ်တွေတွေ့ပါတယ်တမန်တော်14 13ရက်18 19မှာပေါလုနဲ့ဗာနဗာတို့ရဲ့အဖြစ်ဖြစ်ကျွန်တော်တွေ့ရမယ်အဲ့ကဲ့ရဲ့9ရက်ချီးမွမ်း9ရက်နဲ့ပတ်သက်ပြီးတော့ဒီနေ့တော့အခါမှာပေါလုနဲ့ဗာနဗာတို့ကဒေသစာရေးကြွချီပြီးတော့မှဘယ်ရောက်လဲဆိုလုတ္တရမြို့ကိုရောက်တယ်လုတ္တရမြို့မှာတို့ချုပ်ပြောမယ်ဆိုရင်တို့နှုတ်ကတော်ဝင်ငှားတယ်နှုတ်ကတော်ဝင်ငှားတဲ့အခါမှာဒီလုတ္တရမြို့သူမြို့သားတွေကဘယ်လိုထင်လဲဆိုရင်နတ်ဖျားနှစ်ပါးလို့တို့ကိုထင်တယ်နော်ပေါလုကိုတော့ဟေရမေလို့ထင်တယ်ဗာနဗကိုတော့ဟာလာဇုသလို့ထင်ပြီးတော့မှတို့ကယေဘရဟိတ်ကိုခေါ်လာပြီးတော့မှဘာလို့ဖို့ကြိုးစားလို့ဆိုရင်ဒီဇုသရဲ့ယေဘရဟိတ်ကနွားနဲ့ပန်းကုန်းတွေကိုယူလာပြီးတော့မှဟာလာပူဇော်ဖို့လုပ်တာဖြစ်ပါတယ်တို့ကပေါလုနဲ့ဗာနဗကိုနတ်ဖျားတွေလို့ထင်တာတို့ရာဇဝင်မှာအတိတ်ကာလတုန်းကတို့ဧည့်သည်ဝေမပြုတ်ခဲ့မိတဲ့နတ်ဖျားတွေလူရောင်ဖန်ဆင်းပြီးလောကကိုတစ်ခါပြန်ရောက်လာတယ်တို့ထင်တဲ့အခါမှာတို့လုတ်ဖို့ကြိုးစားတယ်အဲ့ချိန်မှာပေါလုဗာနဗကတို့ရဲ့ဟာလာပူဇော်မဲ့ကိစ္စကိုလက်မခံဘဲနဲ့ဘာလို့လဲဆိုရင်ဖန်ဆင်းရှင်ဖျားနဲ့တို့ကိုမိတ်ဆက်ပေးပြီးတော့မှဟာလာရစ်ပူဇော်ခြင်းအမှုမြစ်တာခဲတဲ့ရစ်ပူဇော်ခြင်းအမှုကိုမြစ်တာတဲ့အခါမှာတို့စိတ်ဆိုးတယ်ဗျစိတ်ဆိုးတဲ့အခါမှာဘာလို့လဲခဲနဲ့ပေါက်တယ်ပေါလုတော်သိပြီးထင်ပြီးတော့မှမြို့ပြင်ကိုဆွဲထုတ်သွားလို့ကျမ်းစာပြောတာကျွန်တော်ပြောချင်တာကစောစောတုန်းကတော့နွားနဲ့ပန်းကုန်းယူလာပြီးရစ်ပူဇော်မဲ့သူတွေကနောက်ပိုင်းမှာကြောက်ခဲနဲ့ပြန်ပေါက်တဲ့သူတွေဖြစ်သွားတယ်နတ်ဖျားအနေနဲ့ချီးမွမ်းတာလဲဒီလူတွေပဲကြောက်ခဲနဲ့ပေါက်ပြီးမြို့ပြင်ထုတ်တာလဲဒီလူတွေပဲကဲနောက်တစ်ခုတမန်တော်28တစ်ကနေ6ရောမမြို့ကိုသွားတဲ့ခရီးစဉ်မှာပေါလုစီးနေလိုက်ပါလာတဲ့သင်္ဘောဟာမှုန်တိုင်းကြောင့်ပြတ်သွားတယ်အဲ့ဒါကျွန်းတကျွန်းပေါ်ရောက်တယ်အေးတဲ့အတွက်ကြောင့်မီးလုံဖို့အတွက်ထင်းတွေခွေတဲ့အခါမှာဘာဖြစ်ဆိုရင်ထင်းထဲကမွေကပေါလုကိုကိုက်ပါတယ်အားလုံးကဘယ်လိုထင်လဲပေါလုကဖောရောင်ပြီးတော့မှရောင်ကိုင်းပြီးတော့မှသေမွေကိုက်မွေစိတ်တက်ပြီးသေမယ်လို့ထင်တယ်ပေါလုကိုမွေကိုက်တဲ့အခါမှာကျွန်းပေါ်ကလူတွေကဘာပြောလဲဟာဒီလူတော်တော်အပြစ်များတာပဲပင်လယ်ဘေးကလွတ်ပေမဲ့ကုန်းပေါ်ရောက်လဲ
ဟာလားအခုတော့မွေးကြိုက်ပြီးသေတော့မယ်ပေါ့ဒါပေမဲ့ပေါလုကအေးစစ်စစ်ပဲသူ့ကိုကြိုက်တဲ့မွေကိုဖြုတ်ပြီးတော့မှမိဘုံထဲမှာပစ်ချလိုက်ပြီးတော့မှသူတို့ထင်တယ်လို့မြေကြီးပေါ်မှာလဲပြီးမသေးတဲ့အခါမှာပေါလုကိုသူတို့စောစောတုန်းကတော့လူသက်သမားလို့သူတို့ကခေါင်းစဉ်တက်ပြီးမဲ့နောက်ပိုင်းမှာကျွန်တော်ထင်တယ်မိနစ်ပိုင်းအတွင်းပဲဗျာအချိန်တူတူလေးပဲနော်ကဲ့ရဲ့9ရက်ချီမန်း9ရက်တော့မဟုတ်ဘူးကဲ့ရဲ့9မိနစ်ချီမန်း9မိနစ်များဖြစ်မလားမသိဘူးချက်ချင်းပဲသူတို့လူသက်သမားလို့ပြောခဲ့တဲ့ပေါလုကိုသူတို့ဗစက်ကပဲနတ်ဖျားဆိုပြီးတော့မှပြန်ပြီးခေါင်းစဉ်တက်တာဖြစ်ပါတယ်တမန်တော်28တစ်ကနေ6မှာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြောပြချင်တာကအရှင်ယေရှုယေရုရှလင်မြို့ထဲဝင်လာတဲ့အခါမှာဟောရှနာလို့အော်ခဲ့တဲ့လူထုပိဋကတ်ကြီးဒီကျွန်တော်လေ့လာတဲ့အနက်ဖွင့်ကျမ်းတွေမှာတော့အဲ့ပိဋကတ်အများစုကဂါလိလဲနယ်ကလူတွေဖြစ်တယ်ခရစ်တော်နဲ့တိကျွမ်းပြီးသား3နှစ်တောင်မှခရစ်တော်မှုတော်ဆောင်ခဲ့တာယေရုရှလင်မြို့ကလူတွေကတော့ခရစ်တော်ကိုသိသဘောမကျတဲ့လူများတယ်လို့ပြောတယ်ဘယ်လိုပဲဖြစ်ဖြစ်နော်ခရစ်တော်ဟောရှနာလို့အော်ကြတယ်9ရက်လောက်ကြာတဲ့အခါမှာသူ့ကိုကတိုင်မှာရိုက်တတ်ပါသူ့ကိုကတိုင်မှာရိုက်တတ်ပါလို့ပြန်အော်တယ်ဘာလို့လဲသူတို့ဖြစ်ချင်တဲ့အတိုင်းယေရှုဖခင်ကမဖြစ်ပေးတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါကျွန်တော်တို့ကဖခင်အလိုတော်တိုင်းဝန်ခံပြီးအသက်ရှင်ဖို့စိတ်နှလုံးပြတမ်းမလားကိုဖြစ်ချင်တာတွေကိုဖခင်ကိုဖြစ်ပေးဖို့ရန်အတွက်ကျွန်တော်တို့ဆုတောင်းနေလားကိုးစားနေလားဒီနေ့ကိုယ့်ကိုပြန်လဲဆန်းစစ်ဖို့ဖြစ်ပါတယ်ဒါဒီအဖြစ်အပျက်တွေအားလုံးကျွန်တော်ဏိကုံးချုပ်မယ်ဆိုရင်ဒီအဖြစ်အပျက်ကနေကျွန်တော်ဖော်ပြပေးခြင်းတဲ့အရာတွေကတော့ဘာလဲဆိုရင်ဖခင်သခင်ကအရာခတ်သိမ်းကိုတည်တယ်ဖခင်သခင်ကအရာခတ်သိမ်းကိုထိန်းချုပ်တယ်ဖခင်ရဲ့ဖခင်ဟာသူ့စကားအတိုင်းအလုပ်လုပ်တယ်ဖခင်ဟာသူ့အလိုတော်အတိုင်းအလုပ်လုပ်တယ်ဆိုတဲ့အမှုအရာတွေပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီနေ့ကျွန်တော်တို့အသက်တာအတွက်သင်ခန်းစာယူရအောင်ဒီကျွန်တော်တို့ရဲ့အနာဂတ်ကိုကြိုတင်သိမြင်ပြီးကြိုတင်စီစဉ်ထားတဲ့ဖခင်သခင်ကိုနေ့စဉ်အသက်တာမှာခိုလုံကိုးစားကြရအောင်အလိုတော်ဒီကောင်းကင်ဘုံနဲ့ပြည့်စုံတဲ့ကဲ့သို့ကျွန်တော်တို့အသက်တာမှာလည်းပြည့်စုံစေဖို့ရန်အသက်တာပြင်ဆင်တဲ့သူတွေဖြစ်ဖို့ရန်ကျွန်တော်ဒီနေ့တိုက်တွန်းပေးချင်ပါတယ်ဒါကြောင့်ရှေ့ဆက်မဲ့အနာဂတ်ကာလမှာမိမိစိတ်တိုင်းကြအသက်မရှင်ဘဲနဲ့သခင်ဘုရားရဲ့အကြံစီတော်အောက်မှာဝန်ခံသွားလာခြင်းအဖြစ်သခင်ဘုရားပြင်ဆင်ပေးမဲ့လှပတည်တတ်တဲ့သူ့ရဲ့ကြံစီခြင်းတွေကိုအသက်တာမှာမြင်တွေ့ပြီးတော့မှခံစားရတဲ့သူတွေမိမိခံစားတဲ့ကောင်းကြီးများကိုသူတစ်ပါးထံသို့တစ်ဆင့်ပြန်လဲစီစဉ်စေတဲ့သူတွေဖြစ်စေဖို့ကျွန်တော်နှုတ်ကပတ်တော်အဖြစ်တိုက်တွန်းအားပေးဝင်ငါချင်ပါတယ်နှုတ်ကပတ်တော်အဖြစ်အသက်တာတည်ပေါ်မှာဘုရားသခင်အသက်ပြန်လဲကောင်းချီးပေးပါစေခဏလေးဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖကိုရောကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့မှာလဲမာကု7တစ်ကနေ7ကိုအခြေပြုပြီးတော့မှယေရုရှလင်မြို့သို့အောင်ပွဲခံဝင်ရောက်သောအစေခံကျွန်းဆိုတဲ့ခေါင်းစဉ်နဲ့တို့လိလာခွင့်ရသောကြောင့်ယေရှုတင်တဲ့ဒီအဖြစ်အပျက်ကနေဖခင်ရဲ့ကြိုတင်သိမြင်ခြင်းကြိုတင်စီစဉ်ခြင်းစကားတော်ပြည့်စုံခြင်းစတဲ့ကောင်းကြီးမင်္ဂလာတွေကိုတို့ခံယူခွင့်ရပါတယ်နားလည်ခွင့်ရပါတယ်ဒီအရာတွေပေါ်မှာယုံကြည်စိတ်ချပြီးတော့မှလာမယ့်အနာဂတ်ကာလမှာအသက်တာတည်တည်သွားလာခြင်းလည်းနိုင်ဖို့ဆက်လက်မဆာပါချိန်တိုင်းကိုလက်တော်၌ပြန်လဲဆက်ကပ်တဲ့အခါမှာယေရှုဖခင်၏မြတ်သောနာမ၌ချီးမွမ်းလက်ချိန်တိုင်းကိုလက်တော်၌ဆက်ကပ်အနံ့ပါတယ်အဖထာဝရမြတ်သောဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ